ဆက်တင်ပါလာတရင်နေငရာရှိတဲ့ညနေခင်အခါကလာသမယမှာအလုံးစုံဒီလိုစဉ်တို့အတွက်ဘုန်းကြီးဟောကြားမယ့်တရားကလမ်းမှန်ညွန်ပြမြတ်ဗုဒ္ဓအာတရားပါလေအာမေနပါဗျာဘုရားဘုရားတရားတော်ကတိတ်တာနာမယရရဟန်းတို့ဒီအများကြီးရှိကိုနေရာတဲ့တိတ်တာဒီနေရာတဲ့တိတ်တာဆိုပြီးတော့တိတ်တာဆိုတဲ့နာမယတွေနဲ့ ရဟန်းတို့ရဲ့အများကြီးရှိရဲ့အဲ့ဒီမှာမြတ်စွာဘုရားရဲ့ညီတော်လေးတစ်ပါးအပါဝင်ပဲမြတ်စွာဘုရားနဲ့ညီတော်ဝဲဝဲတော်တဲ့အရှင်သိတ္တာကာဏမဝင်ရောက်ပြီးတော့တရားဓမ္မတွေကျင့်တဲ့လူကိုအားထုတ်အဲ့လိုအားထုတ်နေဒီဓမ္မပေါ်မှာသံသယဖြစ်သွားတယ်။မရောက်ချင်တာကနိဗ္ဗာန်တကယ်ကိုဒီတရားတွေကနိဗ္ဗာန်ကို ရောက်နေမှမလားဆိုပြီးတော့ဓမ္မနဲ့ပတ်သက်ပြီးတော့သူရဲ့စိတ်ချင်းမှာတန်တရားဖြစ်လာတယ်။အဲ့ဒီကြောင့်မျိုးကိုသူနဲ့ယဉ်နေတဲ့ရန်တော်ကြီးပြောပြတယ်။တပည့်တော်စိတ်ထဲမှာဗျာတဲ့တရားအထုတ်ကိုမကောင်းဘူးဗျာ။အရှင်မြတ်ဘာဖြစ်လို့လဲတပည့်တော်ဓမ္မပေါ်မှာတန်တရားဖြစ်နေတယ်ဗျာ။တန်တရားဖြစ်နေတယ်တော့တပည့်တော်စိတ်ထဲမှာအထုတ်ရတယ်သိပြီးတော့စိတ်မပောင်းဖြစ်ပြောမယ်ဆိုရင်
ချင်းကြီးပဲတပိတ်သင်္ကန်းလေးစောင့်ရုံမျှပဲပတ္တဆိုတာတပိတ်စီဝရဆိုတာသင်္ကန်းဓာရဏမတ္တဆိုတာစောင့်ရုံမျှသင်္ကန်းလေးဝေယုံမျှပဲဗျာတပိတ်တော်ပြတော့ချင်းကြီးပဲဘာကြောင့်လဲဒီဓမ္မကိုတန်လျာဖြစ်နေတယ်ဗျာတရားအထုတ်တဲ့အခါမှာသူ့ရဲ့စိတ်ထဲမှာနော်စိတ်ပါတတ်မှာမရှိတော့အဲ့လိုမရှိတော့ဒီတွင်ဘယ်နည်းလဲအဲ့ဒါသူနဲ့ယဉ်ကြည့်ရရဟန်းတော်တွေကိုပြောပြအဲ့တော့ပြောပြတဲ့အခါမှာမြတ်စွာဘုရားကအဲ့ဒီအကြောင်းတွေသွားရှောက်ကြတယ်။တန်မြာဖြစ်နေတယ်ဆိုတဲ့အကြောင်းပေါ့။ခဏမြတ်စွာဘုရားကအဲ့ဒီညီတော်ဒိဋ္ဌကိုခေါ်ခိုင်း။အဲ့တော့ညီတော်ဒိဋ္ဌရောက်လာတယ်မြတ်စွာဘုရားကမေးတယ်ဟေးဒိဋ္ဌာမင်းတန်မြာဖြစ်နေတယ်ဆိုမှန်ပါဗျာ။တပည့်တော်စိတ်ထဲမှာတန်မြာဖြစ်ပြီလို့ခုတရားအထုတ်ရတာအဆင်မပြေဘူးဖေရ။အဲ့ဒီမြတ်စွာဘုရားကအဲ့ဒီညီတော်အတွက်ဆိုပြီးတော့တရားတော်ကိုဟောလိုက်တယ်။ဥပမာတွေပြပြီးတော့မြတ်စွာဘုရားကနော်ရှင်းလင်းပြီးတော့ဟောကြားလိုက်။ဒီနာလောကေဤလောကမှာဒွေနယဂုံသောပုရိသယောက်ျားတို့သည်တန်ဒီရှိကြပေကုန်၏။ဒေသူဒွေနယသောယောက်ျားတို့တွင်ဤကိုတယောက်သောပုရိသောယောက်ျားသည်အပကကုသတော်လမ္မတိဟုဧကောတယောသောပုရိသောယောက်ျားသည်မကကုသလောလမ်းကုန်သည်လေတိတ္တယေမေဟောငါဥပမာလေးပြည့်ပြည့်တော်ရှင်းပြမယ်ကွာမင်းစိတ်ထဲမှာအတန်တရားဖြစ်နေတယ်ဆိုတာဟုတ်တာမှန်ပါဟုတ်ပါတယ်ဗျာဒါဆိုရင်ငါဥပမာလေးနဲ့ငါရှင်းပြမယ်ကွာတဲ့လောကမှာယောက်ျားတစ်ယောက်ရှိတယ်တယောက်ကလမ်းနေတယ်တယောက်ကလမ်းမနေဘူးလမ်းမနေတဲ့ယောက်ျားကခရီးသွားနေတော့ဟာဒုက္ခပဲငါလမ်းကြောင်းပြောင်းနေပြီမျက်စိတွေပြောတဲ့ကာလေသူသွားမယ်လမ်းကြောင်းပေါ့နော်ဘယ်လမ်းကြောင်းမှာဆောင်ရမလဲဆိုတာဇဝေဇဝါဖြစ်နေတော့အဲ့ဒီလမ်းကြီးတဲ့ယောက်ျားကိုမေးတယ်ဘယ်မျိုးကိုသွားကျင်တယ်ပေါ့ဘယ်လမ်းကသွားရမလဲဆိုပြီးတော့လမ်းမကြီးတဲ့ယောက်ျားကလမ်းကြီးတဲ့ယောက်ျားကိုမေးတယ်အဲ့လိုမေးတဲ့အခါမှာလမ်းကြီးတဲ့ယောက်ျားကတခုချင်းပြောပြတယ်ဒိဋ္ဌရေဒါမေးတဲ့ဥပမာစကားလေးပဲရှိသေးတယ်နော်အဲ့တော့လမ်းတီးတဲ့ယောက်ျားကလမ်းတီးတဲ့ယောက်ျားကိုမြင်တဲ့အခါမှာလမ်းတီးတဲ့ယောက်ျားကတခုချင်းပြောပြဘောပုရိသဟူမိတ်ဆွေအယံဤတိကမေကောလမ်းပဲဟောဒီလမ်းကြောင်းဒီမိတ်ဆွေသွားရမယ်လမ်းကြောင်းမင်းဒီလမ်းကြောင်းကနေပြီးဆက်ပြီးတော့သွားဒေနသုတံကြောင့်ဖြင့်မုဟုတ်တံတကဏမြာကဏဝါသွားခဲ့မယ်ဆိုရင်ဒွေရမထက်လမ်းတစ်ခွတ်ကိုဓကိတ္တိတွေးမြင်ရပြီလေမယ်မေဆွေဒီလမ်းကြောင်းကသွားပါသွားရင်လမ်းတစ်ခွတ်တွေ့ရလိမ့်မယ်အဲ့ဒီလမ်းတစ်ခွတ်တွေ့ရင်ရက်မနေနဲ့အဲ့ဒီလမ်းတစ်ခွတ်ရောက်ပြီဆိုရင်တကူတော်လမ်းကြောင်းကလောဘဲသွားမယ်လမ်းကြောင်းတကူတော်လမ်းကြောင်းကလက်ရမယ်သွားမယ်လမ်းကြောင်းအဲ့လိုလမ်းတစ်ခွတ်တွေ့ပြီဆိုတဲ့အခါမှာမေဆွေတဲ့လက်ဝဲလမ်းကြောင်းကိုရှောင်ရှားပြီးတော့လက်ရလမ်းကြောင်းကိုသွားပါဘောဂူရီတာဟိုမေဆွေ
အယံဤဒီကမေကောလမေဒိနာဒုဏ္ဏောမြင်မှုဒါတကနာများခန္ဓာဝါသွားခြင်းမေဆိုလျင်တွေ့ရမထံလမ်းနေခွာကိုဒေခိတတိတွေ့မြင်ရပေလိမ့်မယ်ဘဝရိယဥမိတ်ရှိတတ္ထတို့လမ်းနေခွာမှာဝါမမကံလဝဲလံကိုမုံစိတ်တော်မသွားပဲနဲ့ဒကိနမကံလရတံကိုကနာဤသွားပါလေဘဂဝိတဟုမိတ်ဆွေတိနတ်ထုံဏ္ဍောမြင်မှုတံတကနာမြခေစာစတိတော်သွားသိစမတိနတ်ထုံဏ္ဍောမြင်မှုတံတကနာမြကန္နဝသွားခဲ့မယ်ဆိုရင်တိဗ္ဗံဝတ္တန္တံတောဟုတ်ကြီးကိုဒကိတတိတွေ့မြင်ရပဲလိမ့်မယ်ဘဂဝိတဟုမိတ်ဆွေတိနတ်ထုံဏ္ဍောမြင်မှုတံတကနာမြခေစာသွားသိစမတိနတ်ထုံဏ္ဍောမြင်မှုတံတကနာမြကန္နဝသွားခဲ့မယ်ဆိုရင်မဟာတန်ကြီးစွာသောနေနပလနာညွန်အကြီးကိုတကိတ်တည်းတွေ့မြင်ရပဲလိမ့်မယ်ဘောပုရိတာဝမိတ်ဆွေဒေနတုလန်ကြောင့်မြင်မှုတန်တကနာမြတ်ကိစ္စသွားလိုက်စမ်းမှာဒေနတုလန်ကြောင့်မြင်မှုတန်တကနာမြတ်ကဏဝသွားမယ်ဆိုရင်သုဘံပပတံကျော်ကဝါကြီးကိုတကိတ်တည်းတွေ့မြင်ရပဲလိမ့်မယ်ဘောပုရိတာဝမိတ်ဆွေဒေနတုလန်ကြောင့်မြင်မှုတံတကနာမြခိစ္စသွားလိုက်စမ်းပါဒေနတုလန်ကြောင့်မြင်မှုတံတကနာမြကန္နဝသွားခဲ့မယ်ဆိုရင်အရမဏီယံပြိုမွေးဝဲကုန်သောတမန်ဘူမိဘကံငြိမ်းချမ်းတဲ့နေရာကိုတခိတ်တည်းရောက်ပြီလိမ့်မယ်သူသွားခြင်းနဲ့လမ်းကြောင်းလေးပေါ့နော်လမ်းတည်တဲ့ကြောင့်ကတစ်ခုချင်းတစ်ခုချင်းရှင်းပြမိတ်ဆွေတွေဒီလမ်းကြောင်းကနော်သွားပါရဲ့ရေသွားတဲ့အခါမှာရှေ့ပါပြုနေဆိုရင်လမ်းနှစ်ခွတွေ့လိမ့်မယ်တဲ့အဲ့လိုလမ်းနှစ်ခွတွေ့တဲ့အခါမှာလက်ဝဲလမ်းကြောင်းကိုရှောင်ရှားပြီးတော့လက်ရလမ်းကြောင်းကသွားတဲ့ဒီအဲ့လိုဆက်ပြီးတော့သွားလိုက်ရင်တော့ပုဂ္ဂိုလ်တွေ့မယ်တဲ့ရက်မနေနဲ့မိတ်ဆွေရောက်ခြင်းနဲ့နေရာမရောက်သေးဘူးသူသွားခြင်းနဲ့နေရာကပါလေတကယ်ငြိမ်းချမ်းတဲ့နေရာသူဘူးတဲ့နေရာသုံးတဲ့နေရာကိုတကယ်ငြိမ်းချမ်းတဲ့နေရာမိတ်ဆွေအဲ့ဒီနေရာကိုရောက်ချင်တယ်ဆိုရင်အဲ့ဒီတော့ဘုံကြီးကိုကြောလိုက်ညွန်အန်ကြီးကိုတွေ့ရနိုင်မယ်ရက်နေနဲ့ဆက်ပြီးတော့သွားအဲ့ဒီညွန်အန်ကိုကြောလိုက်တာနဲ့ကြောက်ကမားဆိုတာတွေ့ဦးမယ်တဲ့အဲ့လိုတွေ့တဲ့အခါမှာလည်းရက်မနေနဲ့ဆက်ပြီးတော့သွားပါတဲ့ဆက်ပြီးတော့သွားရင်မိတ်ဆွေရောက်ချင်တဲ့ငြိမ်းချမ်းတဲ့နေရာရောက်ပြီလေဆိုပြီးတော့လမ်းကြီးတွေကြောင့်ကြာကခုခြင်းရှင်းပြဒိဋ္ဌိရေးတဲ့ဒီစကတော်လေးကိုမေတ္တာမှတ်ထားတော်ရမမဗျာတဲ့အဲ့ဒါလေးကိုမင်းမြင်အောင်ကြည့်ကွာလမ်းသေးတဲ့ယောက်ျားနဲ့လမ်းမသေးတဲ့ယောက်ျားလမ်းသေးတဲ့ယောက်ျားကတစ်ခုချင်းတစ်ခုချင်းရှင်းပြအဲ့ဒါဥပမာစကားပဲကွာလေဥပမာစကားအဲ့ဒါလေးကိုမင်းငါပြုပြမယ်ဆိုပြီးတော့မြတ်စွာဘုရားကတော့တစ်ခုချင်းရှင်းပြယောက်ျားတယောက်ရှိတယ်တယောက်ကပါတယ်လမ်းမတည်ဘူးတယောက်ကလမ်းတည်တယ်အေးလမ်းမတည်တဲ့ယောက်ျားဆိုတာချမ်းမို့ဘူးတဲ့ပုထုဇဉ်ပုဂ္ဂိုလ်တွေပြောတာတဲ့ဒိဋ္ဌံကြီးတော်ဒိဋ္ဌံအမကံကုသလောလမ်းမတည်သောယောက်ျားဆိုတာပုထုဇဏတာပုထုဇဉ်ပုဂ္ဂိုလ်ရဲ့အတ္တိဝဇ္ဇနာအမိပါပဲဟေ့ဒိဋ္ဌံလမ်းမတည်တဲ့ယောက်ျားဆိုတာချမ်းမို့ဘူးအဲ့ဒါပုထုဇဉ်ပုဂ္ဂိုလ်တွေပြောတာတဲ့ပုထုဇဉ်ပုဂ္ဂိုလ်တွေကလမ်းမတည်တဲ့ယောက်ျားနဲ့တူတယ်တဲ့ကိုသွားမဲ့ခရီးလမ်းကြောင်းကိုဇဝေဇဝါဖြစ်နေကြဘာကြောင့်လဲဆိုပုထုဇဉ်ပုဂ္ဂိုလ်တွေကဘေးသက်နေမရင်ရတဲ့ခရီးကိုရှောင်လန်းနေကြပုဂ္ဂိုလ်ကိုပြန်တွေးကြည့်နောက်အနောက်အနာဂတ်ဘဝဟာဘယ်လိုဘဝကိုသွားရမယ်ဆိုတာဘိဒ္ဓယက်တိပြက်ပြောလို့ရရင်လားမရပါဘူးခင်ဗျာ။ဘာဖြစ်လို့လဲ။မရရတဲ့ခကြီးကိုရှောက်တန်းနေကြတယ်နော်။နောက်အနာဂတ်မှာငါဒီဘယ်နေရာကိုသွားကိုသွားမယ်ဆိုပြီးတော့စိတ်ထဲမှာရှိပြီမဲ့ဘိဒ္ဓယက်တိနေရာရောက်ချင်မှရောက်မယ်။အားကြောင့်လည်းယင်ထဲကိုတန်းကြည့်လိုက်။ဘာဆွဲရှိတယ်အဲ့ဒီငါဆွဲဆိုတာကိုပါပြောလေသက္ကယတိတိနော်အဲ့ဒီသက္ကယတိတိရှိနေသေးတဲ့အနာကလမ်းကြောင်းတိဘိဒ္ဓိမေယာဘူးပြန်နော်သောတပန်ဆိုရင်တော့အာသေးချသွားပြီငရေတိစ္ဆာပြိတ္တအတုရိကေအဲ့ဒီအပေဘေးကနေလွတ်ထွက်သွားပြီ
ဘုန်းကြီးတို့ဘုရားရှင်ပုဂ္ဂိုလ်တွေအဘိဓိယအပယ်လေးပုဂ္ဂိုလ်မျက်စောင်းထိုးနေတယ်။ဘာကြောင့်လဲမယိယနဲ့ခရီးကိုရှောင်းနှံနေကြတယ်။ဘာဖြစ်လို့မယိယနဲ့ခရီးကိုရှောင်းနှံနေကြတယ်ဆိုရင်ကို့မှာပိဋကဉာဏ်အမြင်မရှိသေးလို့အဲ့ဒီဉာဏ်မြင်ကိုဘာကဖုံးထားတယ်ဆိုတော့တက္ကရာတိကဖုံးထားတယ်။ဘာကြောင့်အချိန်မီမယက်ကြနိုင်တယ်အချိန်မီတိရစ္ဆာန်ဖြစ်နိုင်တယ်အချိန်မီပြိတ္တာဖြစ်နိုင်တယ်။ဘုရားရှင်ပုဂ္ဂိုလ်တွေကလမ်းပြောင်းနေတဲ့ယောက်ျားနဲ့အတူတယ်တဲ့ရှင်နဲ့တင့်မယ်လွဲရှင်နဲ့လွဲမယ်ပေါ့နော်ပြောလို့မရဘူးအဲ့ဒါကိုစာပေကဝိနိပါဒပိတဲ့ဖြစ်ခြင်းတို့ဖြစ်မယ်ကြတဲ့တို့ကြမယ်တဲ့ပင်ကတည့်ရတယ်နော်ကျွေကြရေလင်းကြရင်ကြမယ်ဘုံမောကြရင်ကြမယ်မိုက်ဘုံမောကြရင်ကြမယ်ဖိမောကြရင်ကြမယ်ခဏညာကြမယ်ဆိုတော့ဘေးတည်းပြောလို့မရဘူးအဲ့ဒါကိုဝိနိပါဒပိဘုရားရှင်ပုဂ္ဂိုလ်တွေလည်းဒီအတိုင်းပဲပိဋကရဲ့အနာဂတ်ခရီးကိုလက်ကြည့်လိုက်အခုဘဝတော့ပိဋကဟုတ်ပါရင်မနုဿเนาะတကယ်မြင့်မြတ်တဲ့ဘဝပဲဒါဆိုအနာဂတ်လက်ကြောင်းမှာခွန်ကြီးတွေမရေရဘူးအဲ့ဒီမရေရတဲ့ခရီးကိုရေရအောင်ကြိုးစားရเนาะရေရဖို့တဲ့ပိဋကရဲ့ဘာလို့အဲ့လဲဆိုရင်သမဏတရား၄ပါးလက်ခံထားမယ်တရားသီလစာကပညာသမထတရားဘယ်နှပါ၄ပါးပါဗျာတရားတရားဆိုတာယုတ်ဒီကျကိုယ်ရင်နဲ့မိသိဖျားတာကိုယ်ရင်နဲ့မှဖျားတာတင်ထားမှာဒီဘုက္ခအနာဂတ်ကြောင့်ပြည်ချတယ်ဟုတ်ပါသီလသမထသီလနဲ့ပြည့်စုံနေမဟုတ်တာမလို့ဘူးမဟုတ်တာမပြောဘူးကာယကံစင်ကြဲတဲ့ဝစီကံစင်ကြဲတဲ့ကမနောကံသီလမထိနိုင်ဘူးเนาะကာယကံနဲ့ဝစီကံကသူကထိနိုင်တယ်မနောကံထိမှုတော့အခုပါလေဝိပဿနာမှာအဲ့တော့သီလလုံးနေဆိုရင်ကိုဘိသက်ရေမဟုတ်တာမလုပ်တော့ဘူးမဟုတ်တာပြောတော့ဘူးဒါဆိုရင်ဘိသက်ရေအနာဂတ်လမ်းကြောင်းသိကြတယ်သိကြတယ်တော့ပေါ့ဗျာနော်သောတာပန်ဂတိမြဲရဆိုတော့အလုံးသိပါတယ်ကျန်တဲ့ပုဂ္ဂိုလ်တွေကဂတိမြဲတာသောတာပန်ရဲ့အလားတလားတူတဲ့ပုဂ္ဂိုလ်တွေဘိသက်ရေအများကြီးရှိတယ်နော်ဟိုးဘဝမုန်တရားဘဝမုန်တရားပြောလို့မရရင်လာမယ်ဒုတိယတမန်တော်ဘာမှာတော့ဒိဋ္ဌိဂတိမြဲတယ်လို့ဒီလိုပြောလို့ရအောင်တရားရှိတယ်သီလရှိတယ်ပြီးတော့ပါလေစာကစွန့်လွတ်တဲ့စေနာရင်ထဲမှာဖြစ်ရှိတယ်ပညာတမေရာဘာပဲလုပ်လို့ဆန္ဒကိုရှည်တတ်တယ်အတိကိုရှည်တတ်တယ်လို့အတိကိုရှည်တတ်တယ်လို့ဒီပုဂ္ဂိုလ်မှာအမှားဆိုတာရှိတော့အမှားဆိုတာရှိရင်သူ့ရဲ့လမ်းကြောင်းမှာဖြောင်းပါလေဒါကြောင့်ဒိဋ္ဌိလူစဉ်ပုဂ္ဂိုလ်ပဲဆိုပြီးတော့အားငယ်ပြန်မလို့ပါဘူးအဲ့ဒီတရား၄ပါးလက်ခံထားမယ်ဆိုရင်အနာဂတ်လမ်းကြောင်းသိကြတယ်ဘုဂုစတော်ကြီးကတော့ပြောတယ်အစူရီဘာပြောပြောပါတယ်ငါတရင်ဆုံးမသွန့်နဲ့ဆုံးသွန့်တယ်ဆိုတော့ဘာကြောင့်အနာဂတ်ခရီးမရှိရလို့ကောင်းတဲ့ဘုရားရောက်ပြန်ရောက်တော့ရင်ငါဒုက္ခပဲအဲ့တော့တာလူလေးခုံနေမှုအမြာလေးဝေပေးပါလေ။ဟောဒါဆွတ်တော့ပဲမို့လား။ဒါပေမဲ့ဘုဂုစတော်ကြီးတော့ငါအတင်းရဆွတ်မတော့နဲ့။ဘုန်းကြီးတို့တော့အလောက်ကြီးမပြောရသေးဘူးနော်။ယောဂီတွေပြောရပြီလား။ပြောရအောင်ကြိုးစားပေါ့ဗျာ။နော်။ဒါလေးကအားစီလေးပေါ့။ငါအတင်းရဆွတ်မတော့နဲ့။ဟာစကတော့တော်တော်လာပဲ။ဟုတ်တယ်ဆွတ်တဲ့ဆိုတော့တွေးတယ်ဘိန်းတယ်ဒါကိုကိုစိတ်မချလို့ပဲเนาะအဲ့တော့ငါတည်းရဆွမသွန်းနဲ့လို့ပြောနေအောင်ဘိန်းတယ်တမရတရား၄ပါးပါလေတရားသီလစာကပညာဒါဆိုရင်တော့တမကဲ့သို့เนาะတစ်ချီမြဲပါလေလမ်းမသေးတဲ့ယောက်ျားကုတုဇဉ်ပုဂ္ဂိုလ်သာသနာရှင်ဘုရားရဲ့လမ်းတည်တဲ့ပုဂ္ဂိုလ်ဆိုတာဘယ်သူလဲဖေရ။ဟောမြတ်စွာဘုရားကိုဆက်ပြီးတော့မေးတယ်။ဒိဋ္ဌညီတော်ဒိဋ္ဌမေကကုတ္တောလမ်းတည်တော်မူရင်တော့ဒီယောက်ျားဆိုသည်ကတထာဂတ္တံငါဘုရားရှင်ကိုတော်မြတ်ရဲ့အဓိဝဇ္ဇနာအမည်ဖြစ်ပါပေ၏။ဟေ့ဒိဋ္ဌလမ်းတည်တဲ့ယောက်ျားဆိုတာချမ်းမဟုတ်ဘူးအဲ့ဒါငါဖေရပဲ။အလန်းညွန်နေတယ်ကွာနော်ငါလန်းညွန်ချက်တွေပေးထားတယ်ဝီဒီတော့ပြာခိရမှာပြိတ္တကတော့မဟုတ်ဆိုတော့ဒိဋ္ဌရဲ့အဲ့ဒါမြတ်စွာဘုရားရဲ့လန်းညွန်ချက်ပဲမို့လားမှန်ပါဗျာအဲ့ဒီလန်းညွန်ချက်တွေအတိအကျလိုက်တာမင်းရောက်ခြင်းနဲ့တကယ်ငြိမ်းချမ်းတဲ့နေရာအနိဗ္ဗာန်ပေါ့အဲ့ဒီနိဗ္ဗာန်ကိုတေချာပေါ့ရောက်တယ်ကွာဒါကြောင့်
lan ti de yau pya so ya san mo khu nga bya be so pyo lo myat sa pya ka shin pya bya shin no pwen thon bo ywe ho bo nyu nya myat de ya jaw di ga ku so a ku so ne tho tho bo ma wa ti ya ya nya la jesu re bya ho ga myo da ku do da a ku do da ngi ya da tri sa da pi da da tu de ke da nay ban be ဒါသစ္စာတရားပဲဒါမဂ္ဂင်၈ပါးပဲဒါပရိစ္ဆေသမုပ္ပါအဝိဇ္ဇာပြင်ဆက်လိုက်တာဟောဇာတိဇရာမရဏဒီမှာဆုံးသွားတယ်အဝိဇ္ဇာမှာအကြောင်းချက်ရှိတာဘောအတ္တဝါနာသမုပ္ပါဒအဝိဇ္ဇာသဘောတည်းဟောအဝိဇ္ဇာမှာလည်းအကြောင်းရှိတဲ့ဒေသနာရတာအဝိဇ္ဇာကအစပြောတယ်ဆိုပေမဲ့အဝိဇ္ဇာမှာလည်းအကြောင်းရှိတယ်အာတဝတရားလေးဟောတကယ်တော့ဆက်ဝန်းကြီးရလည်းနေပါလားဒီနာကဖြစ်မယ်လေဝေနာတော့မတနာကိုဖြတ်လိုက်ဆဝိုင်းပြက်ပြီအဲ့ဒါပါလေငြင်းကြဲတဲ့နေရာပဲဟောမြတ်စွာဘုရားပရိသတ်ရဲ့လမ်းမညွန်ခဲ့ဘူးလားမှန်ပါဘူးဗျာဒါတော့အလုံးသောယောဂီတွေတကယ်လေးနှစ်တဲ့တရားတွေနားထားတာဆိုတော့ဘုန်းကြီးတို့ကရှင်းပြတဲ့အခါမှာအလုံးသောပေါ့ဒါတော့ပရိသတ်ရဲ့ဘုန်းကြီးတို့ဘုရားတရားတန်ခါဆိုတဲ့ယနာသမားကိုယုံကြည်တဲ့ပုဂ္ဂိုလ်ရဲ့စကားအဲ့တော့ဘုန်းကြီးတို့ကဘုရားကိုယုံကြည်နေတာတော့ကိုဘုရားကိုအမွန်တင်ပါဘောလို့ဒီလိုဟိုပြောရရှိတယ်ဘုရားဘာသာမဟုတ်ပြီမဲ့ဘုရားရဲ့စကားတွေကိုနော်တမုတ်တန်းနေတဲ့ပုဂ္ဂိုလ်တွေကဘာမှမရှိဘူးဘုရားမူစင်းပြီးတော့တလုံးမရှိဘူးဒါပေမဲ့ဘုရားရဲ့စကားကိုဘိဒါရင်းနေနှုံးသားထဲမှာထည့်ထားတယ်ကဘာတော်သိပ္ပံမြတ်ရှင်အာစနံပြောတဲ့စကားတွေအာရုံဉာဏ်ဥဒိဟောဒီကဘာကြီးမှာတဲ့ခေတ္တသိပ္ပံပညာရဲ့လိုအပ်ချက်ကိုဖြည့်စည်းသိနိုင်တဲ့ဘာသာတရားတစ်ခုရှိတဲ့ဆိုရင်အဲ့ဒီဘာသာတရားဒီဗုဒ္ဓဘာသာဖြစ်နိုင်မယ်တဲ့သိပ္ပံပညာရှင်အိုင်စတိုင်းကပြောခဲ့တယ်နော်သိပ္ပံဖခင်ကြီးလို့ဒီလိုတော့တင်စားထားတဲ့ပုဂ္ဂိုလ်ကြီးဗုဒ္ဓဘာသာတော့အမိမခံဘူးသို့သောဗုဒ္ဓတရားတွေကိုသိထင်ပါပါလေသိထားတယ်ဘုရားတရားတွေကိုလက်ခံနေပေါ့ဗျာ။ဘုရားကဘုရားသူစင်းပြီလို့ဆိုရင်သီလတမာတိပညာဘာဆိုဘာရှိဘူးဆိုရင်ဒိဋ္ဌိအဲ့ဒါပါပဲ။ဇက်ရှာဘုရားမှာတော့ပဲ။အဲ့ဒါဘုရားကူစင်းပြီလို့ဆိုလို့ကိုယ်ရင်ထဲမှာလည်းသီလတမာတိပညာရှိရတယ်။ဒါမှပါလေအနှစ်သာရရှိတဲ့ဘုရားမှာလား။ဘုရားကတော့ဘုရားကူစင်းပြီလို့ပြောတယ်။ရှားရင်ပဲကာယကျူးစတဲ့ဝိသီကျူးစက်တဲ့လုံးကျူးနေမယ်ဆိုရင်အသင်တန်တန်ပဲရှိတယ်အနည်းအသားမရှိဘူးเนาะအသင်တန်တန်ဗုဒ္ဓဘာသာဖြစ်သွားအဲ့တော့ဆိုရင်လည်းဗုဒ္ဓဘာသာတော့အမိမခံပြီးမဲ့ဗုဒ္ဓတရားတွေကိုလက်ခံတဲ့ပုဂ္ဂိုလ်တွေကဘာမှအများကြီးပဲခုနစကလုံးလေးကိုကြည့်တဲ့ခေတ္တသိပ္ပံပညာရဲ့လူဟတ်ချက်ကိုဖြည့်စည်ပြီးနိုင်တဲ့ဘာသာတရားဟောဗုဒ္ဓဘာသာပဲဖြစ်လိမ့်မယ်တချို့ပြည်ပကလက်ကတူတွေမှာစိတ်ဖြည့်စည်မှုရှော့ချရေးဆိုပြီးတော့ဘာသာရတစ်ခုနေနဲ့သင်တန်းပေးနေပြီเนาะတကယ်နာမည်ကြီးဒီဘာကတက်ကတူတွေမှာစိတ်ဖြည့်ဆင်းမှုလျှော့ချရည်တောကတိတွေဘာလဲသိညာနေတော့ဘာဖြစ်လဲစိတ်ဖြည့်ဆင်းမှုဖြစ်တယ်မလားကိုတက်တည်ကြတယ်ဆိုတာတကယ်တော့ဘာလဲစိတ်ဖြည့်ဆင်းမှုတွေလွန်ကဲသွားလို့เนาะစိတ်ကဘာလဲဝန်းလုံးပုံကြီးလို့ဖြစ်နေတယ်ဆိုရင်လည်းဝန်းနေတယ်ပူဆွေးတယ်ကိုဖြစ်ချင်တာမဖြစ်ကိုရချင်တာမရတကယ်တော့တောကတိတွေဘာပါလဲအဲ့ဒါကိုမြတ်စွာဘုရားကအတိအလင်းပြောခဲ့ပြီလားနော်သောကပတိဒီဝါနဲ့သမထိတ်ကေမာယအေးအဲ့ဒီစိတ်ကြည်မှုတွေရှော့ချတဲ့ဆိုရင်ဒီတတိပဋ္ဌာန်ကိုကျင်းဒီဝိပဿနာကိုွားဆိုပြီးတော့မြတ်စွာဘုရားကအတိအလင်းပြညာခဲ့ပြီလားအဲ့တော့ပြိပတ်တက္ကသိုလ်တွေမှာစိတ်ကြည်မှုရှော့ချရင်ဘာသာရဘာရီပါလိလို့အဲ့ဒီသင်ယိုးကိုတွားကြည့်လိုက်တော့မိန်းသိဖယားဟောထားတဲ့တတိပဋ္ဌာန်တရားဒီမှာတော့မိန်းသားရဲ့လက်ကတူသွားတဲ့ဆရာမလိုပါဘူးဗျာ။ဘယ်နာဘုံညောသွားနာသတိပဋ္ဌာန်တရား။ခန္ဓာဓမ္မယုံသွားနာနာလို့မလွယ်ဘူးလား။အမှတ်တရလွယ်တယ်နော်။ကိုပြီပမှာတော့လက်ကတူကဘာသာရက်တစ်ခုတည်းဆိုတော့စိတ်ထဲမှာအထင်ကြီးတော့ဘာတွေပါလိမ့်မနော်။စိတ်ဖြည့်ရှိမှုရှော့ချရေးဘလို့တရားတွေပါလိမ့်။ဘလို့ဩဝါဒတွေပါလိမ့်။ဘလို့နိလန်းတွေပါလိမ့်။ဆိုပြီးတော့စိတ်ထဲမှာတွေးကောင်းတွေးမယ်ကော။တကယ်တော့မိန်းသားရဲ့ဘုရားဟောခဲ့တဲ့ဒီသတိပဋ္ဌာန်တရားပဲ။စိတ်ဖြည့်စီမှုလျှော့ချရည်ရဲ့ညာကအခုမှသူတို့ကနော်တက္ကသိုလ်မှာကိုးစားနေကိုတို့ဒီနိုင်ငံကဩ
ဘာသာရတစ်ခုနေနဲ့ပို့ချနေတယ်။အလည်းကဘိသိတ်သွားတယ်လို့မရဘူးเนาะ။အခကြီးကြီးပြီးမှအဲ့ဒီဘာသာရကိုသင်ယူရ။ပြောနေတာကလမ်းသိသူဆိုတာမဆိုလေ။မြတ်စွာဘုရားဒါလေးပြောနေတာပါเนาะ။ဘုရားကကိုယ်ဆရာကဟာတကယ်ကိုသိတယ်ဆိုပြီးတော့ဒီလိုမထင်တဲ့မြတ်ကြီးကเนาะတကယ်ပညာရှင်တော်ဒီလိုလက်ခံသေးကြပြီ။ဒါကြောင့်ဘိသိတ်လမ်းသိတဲ့ယောက်ျားဆိုတာရှာမဟုတ်ဘူး။မြတ်စွာဘုရားပဲ။ အဲ့ဒီမှာလမ်းသိတဲ့ယောက်ျားဆိုတာရှာမဟုတ်ဘူး။ညတ်စွာဘုရားပဲ။အဲ့ဒီမှာလမ်းသိတဲ့ယောက်ျားကိုတခုချင်းရှင်းပြနော်။ဘောဂူရီတာဟိုမိတ်ဆွေအရင်ဒီကမကောတင်သွားမြဲလမ်းကြောင်းမယ်။ဒေနာတို့လမ်းကြောင်းပြင်ဟိုတိုင်တကယ်နာမြာကဏဝါသွားခဲ့မယ်ဆိုရင်ဝေဒနာတန်တန်ကွာကိုတခိတ္တိတွင်းမြင်ရလိမ့်မယ်။အဲ့ဒီလမ်းတစ်ခွာဆိုတာဘာလဲ? ဘေးဒိမေဇာရှိတယ်အဲ့ဒါကိုမြတ်စွာဘုရားကရှင်းပြတယ်။ဒွေရာပထောနိလန္ဒကွာဆိုတာဝိစီကိစ္ဆာယတန်တရာဆိုတဲ့ဝိစီကိစ္ဆာရဲ့အဓိဝဇ္ဇနာအမည်ဖြစ်ပါပေ။လန္ဒကွာဆိုတာအချမ်းမဟုတ်ဘူးတဲ့။တန်တရာတန်တရာဆိုတာပါဠိလိုပြောရင်ဝိစီကိစ္ဆာနော်။စိတ်ထဲမှာဟိုကိုဟိုရင်လားလို့ဇဝေဇဝါဖြစ်နေတဲ့စိတ်လေးပေါ့အဲ့ဒါကိုဝိစီကိစ္ဆာလို့ခေါ်တယ်။ တော့တပန်ဖြစ်ရင်တော့ဘိသိတ်အဲ့ဒီဝိစီကိစ္စရှိသေးလား?ရှိပါဘူး။တန်တရာမရှိတော့တက္ကရာဒိဋ္ဌိရှိတော့တန်တရာနဲ့ငါဆွဲဆိုတဲ့တက္ကရာဒိဋ္ဌိအဲ့ဒီနှစ်ခုကိုပယ်ရှားနိုင်ရင်ဘိသိတ်ရဲ့အဲ့ဒါတရားရပြီ။နော်နိဗ္ဗာန်မြင်တဲ့ပုဂ္ဂိုလ်ပဲလို့ဒီလိုပဲဘိသိတ်စာပေမှာသတ်မှတ်တယ်။တန်တရာနဲ့တက္ကရာဒိဋ္ဌိပေါ့။တန်တရာကိုဝိစီကိစ္စ ငါဆွဲကိုတက္ကရာဒိဋ္ဌိပြီးတော့တန်တရားနဲ့ငါဆွဲပေါ့နော်အဲ့တော့မိတ်ဆွေတဲ့ဒီလမ်းကြောင်းမှာသွားရင်ပါတဲ့ဟိုလမ်းကွာတွေ့လိုက်တယ်ဆိုပြီးတော့ရှင်းပြတယ်အဲ့ဒီမှာလမ်းကွာဆိုဘိသိတ်ဝိစီကိစ္ဆာကိုပြောတာအဲ့တော့ခေါင်းကြီးတို့တစ်ခါတည်းဟဲ့ဘုရားနဲ့ပတ်သက်လို့ဖြစ်စီတရားနဲ့ပတ်သက်လို့ဖြစ်စီစိတ်ထဲမှာတန်တရားလေးတွေဖြစ်တယ်အငြင်းလမ်းမှာမဟုတ်
ရတယ်အဲ့တော့လမ်းတစ်ခွဇုံရနေတဲ့ပုဂ္ဂိုလ်ဒီလမ်းစွန်းကိုရောက်နိုင်ပါ့မလားလမ်းစွန်းကိုမရောက်ခြင်းအတိတ်ရတိပြတ်နော်ဆုံးပြတ်ခြင်းအခြားနေရမယ်ငါဒီလမ်းကသွားမယ်ဘုလိုလိုဒီလိုဒီလိုဖြစ်နေတော့ဒီတိုင်းလမ်းစွန်းကိုမရောက်နိုင်ဘူးအဲ့တော့လမ်းစွန်းကိုရောက်ခြင်းလဲဆိုရတိပြတ်ဆုံးပြတ်ခြင်းအခြားဒီလမ်းကသွားမယ်ဆိုပြီးဒီလိုကိုဆုံးချက်ချနေရတယ်။ဘုလိုလိုဒီလိုလိုဖြစ်နေတော့ဒီပုဂ္ဂိုလ်ဒီလမ်းဆုံးကိုဘယ်တော့မှမရောက်နိုင်ဘူး။ဒါကြောင့်တန်တရားရှိတဲ့ပုဂ္ဂိုလ်မှလည်းလမ်းဆုံးကိုမရောက်နိုင်ဘူး။အခုအရှင်တိတ်တဓမ္မပေါ်မှာတန်တရားဖြစ်နေတာ။ဒါကြောင့်ငါကွာယဟန်ဝင်နေပြီပဲ။သင်္ကန်းလေးဆောင်ယူမျှတာပဲ။တပိတ်လေးဆောင်ယူမျှပဲ။ပတ္တသိဝရဒါရဏမတ္တဆောင်ရုံမြတ်ပဲငါပြောချီနီးပဲဘာဖြစ်လို့လဲငါတရားအားထုတ်တာစိတ်မပါဘူးဘာဖြစ်လို့ပါလဲတန်တရားဖြစ်နေလို့အဲ့တော့တန်တရားဘာကြောင့်ဖြစ်လဲပေါ့ဒါလေးကိုခွန်ကြီးတို့စဉ်းစားကြည့်ရအောင်ဒီတန်တရားဘာကြောင့်ဖြစ်အတိမပြည့်စုံမှုကြောင့်လေဒီတန်တရားဖြစ်တတ်တယ်အကျိုးအနေနဲ့တောင်းရင်ကလေးဘာသာတခြားဘာသာတရားကိုယ်ကနေရဆိုဒီပေါ်မယုံကြည်တာတန်ရဖြစ်တာဒါလည်းရှိတတ်တယ်အဲ့တော့ပြည်တဲ့တရားပါဇာဝင်ပုဂ္ဂိုလ်တွေတန်ရဖြစ်တာကိုတော့မင်းတို့ဘာမှမပြောလို့ဘူး
မိယောဘာသာဗုဒ္ဓဘာသာဖြစ်နေပါလေကိုယ်အစဉ်လာရဒီဘာသာတရားကိုတန်ဖိုးထားတဲ့ပုဂ္ဂိုလ်ဖြစ်နေပါလေတန်တဲ့ဖြစ်နေဆိုတော့ဒါတော့မိန်းတိုင်းစဉ်းစားမဲ့ဖြစ်တာဘာကြောင့်တန်တဲ့ဖြစ်လဲလို့ဘုရင်တွေးကြည့်ဩတကယ်တော့တန်တဲ့ဖြစ်တယ်ဆိုတာအတိမပြည့်စုံလို့ဖြစ်တယ်ဒီစိတ်တိုင်းတည်ခြင်းရတယ်မိန်းတိုင်းအမှန်တရားနဲ့ဝိကာဝိကွာနိုင်တယ်နော်အဲ့တော့အပြည့်အစုံတိမှဒီစိတ်ဒေသတိယုံများနဲ့ဘေးလေးမှန်တရားလို့သူ့မှာစုံရချင်ချမ်းနိုင်ဗျာမင်းရဲ့ပုံနာတွေစင်ကြီးကိုစမ်းတယ်လို့ပေါ့နော်စင်ကြီးကိုစမ်းတယ်အဲ့တော့သူတို့စမ်းတာကဘေးလေးဒကောင်တို့ကိုစမ်းမကြည့်ဘူးနော်ဒီစိတ်တစ်ပဲလေးစမ်းပြီးတော့ဟာစင်ဆိုတာပါလေနိုင်ငံကြီးနဲ့တူတယ်လို့ဘာလို့ပေါ့ဗျာကိုထင်ရကိုပြောနေတာတကယ်တော့ပိဋကရဲ့တကောင်လုံးကိုဆက်သက်ကြည့်တာမဟုတ်ဘူးကိုဆက်သက်တဲ့အပိုင်းကဏ္ဍလေးကိုကြည့်ပြီးတော့ပြောလိုက်သည့်အတွေ့ပြောမယ်ဆိုရင်ဒဇိဒေဝတာဖြစ်နေသည့်အတွေ့ပိဋကရဲ့အမှန်တရားမဟုတ်တော့ဘူးအဲဒါကြောင့်ခွန်ကြီးတို့ဒီဘုရားဟောတဲ့တရားတွေကိုပြည့်စုံအောင်လေ့လာဖို့လိုတယ်နော်ပြည့်စုံအောင်မလေ့လာရင်ပိဋကရဲ့တန်တရားဖြစ်တတ်တယ်အချို့ပုဂ္ဂိုလ်တွေတန်တရားဖြစ်တယ်ဆိုတာမှလက်ခံလို့ရသေးတယ်တဏှာဘဝဝင်ရောက်ပြီးတော့ယဟဝိနေဘာတဲ့ဒီဓမ္မကိုနော်တန်တရားဖြစ်နေတဲ့ပုဂ္ဂိုလ်တွေဟောအများကြီးပဲတခြားပြည်နယ်အခုအရှင်တိတ်သာမြတ်စွာဘုရားရဲ့ညီတော်ဘုရားရဲ့သူ့တော်ပါလေတန်တရားဖြစ်နေတာအဲ့ဒါဘာကြောင့်လဲအတိမပြည့်စုံလို့အဆင်ပြေတဲ့ရဲ့တန်တရားမဖြစ်ဖို့ပဲဒီအတိပြည့်စုံအောင်ကြိုးစားရမယ်လို့ဒီအချက်လေးကိုမှတ်ထားရအောင်ဘုရားတို့ငဲနေရှင်တော်ကစံထောမတ္တကတုဆိုတဲ့ဆိုင်ဆိုင်ပြောရှိခဲ့ဘူးလေစံထောမတ္တကတုသူကအရှင်ညာနိတရဘုန်းကြီးတို့ဒီလိုဆိုတယ်အရှင်ညာနိတရတက္ကနာဟောရတာပြင်းတယ်ညာနိတရဟောမှဒီလိုပြောသွားတယ်ဒီလိုဆိုနေတော့ရင်းနေပါလေစံထောမတ္တကတုဘုန်းကြီးလူတွေစာရိတ္တအတော်ကောင်းတော့ခန့်ငင်ငယ်ရဟန်းမကအိန္ဒိယရောက်ဘူဘာသာဒီဘာသာလျှောက်လေးလာလေးလာလာတဲ့ဒါကြတဲ့ဒီဖယားမယုံတယ်လို့တရားမယုံတယ်လို့ဒီလိုဖြစ်သွားတယ်။အချိန်မှာဆိုတော့ဒီတစ်ပါးနဲ့တွေးတော့ဆွေးနွေးကြတယ်ပေါ့လေ။အဲ့တော့သူ့ရဲ့တန်တရားနဲ့ပြောပြတယ်ဒါကဘယ်လိုကိုကျန်ကဘယ်လိုဆိုပြီးတော့အမျိုးမျိုးဝေဖန်တော့ဟေးစံချွန်နဲ့မင်းကပြောပြတယ်ရဲ့။အတိမကြွရင်အမှန်တရားကိုအတွေ့နိုင်ဘူး။အဲ့တော့မင်းစတဲ့ပြတဲ့ပဲမင်းစမဖတ်ဘူး။ပိဋကတ်တော့ဝိနည်းသုံးတယ်ပြီးတယ်မှာအဲ့ဒါလေးအကုန်ဖတ်กว่าဖတ်မှန်ငါးစီလာခဲ့အခုဒီမှာမင်းနဲ့ငါဆွေးနွေးလို့မရဘူးကြောင်းနဲ့တရားငင်းခွန်ယုံမဲ့အဖတ်တင်မဲ့အဲ့တော့ဒီစာလေးအကုန်ဖတ်ဖတ်ပြီးငါးစီလာခဲ့မှန်ပါဗျာဒါနဲ့ပိဋကတ်တော့အကုန်ဖတ်တယ်ဇာတပိဋကတ်ဆိုတော့ဝိနည်းဘောသုတ်တံဘောပြီးတယ်မှာတော့အကုန်လေ့လာတယ်ပေါ့ဗျာအကုန်လေ့လာတော့အရင်တည်းနော်ဣစ္ဆာကိရိယအနှစ်သာရအခန္တရားဒိဋ္ဌိတာလေးကြည့်ပြီးတော့ဟောတန်တရားဖြစ်နေတာလေးဟာရှင်းသွားတယ်။ဘာကြောင့်လဲအကုန်ဖတ်လိုက်တော့အကုန်သိပါပဲ။သူအတိရပါလေပြည့်စုံသွားတယ်။စာလိမတော်တော့ဖတ်ရင်ဘိသက်ရဲ့တန်တရားလေးဖြစ်တတ်တယ်။ဒီတော့မတော်တော့ဖတ်ရင်ပြည့်စုံအောင်ဖတ်မြမပြန်နော်ပိဋကမြမပြန်ဆောင်းပြီးအများကြီးရှိပါတယ်ဗျာ။ဖတ်ခြင်းနဲ့ဆိုရင်အများကြီးရှိတယ်အဲ့ဒါဒီဖတ်ကြည့်အဲ့ဒါဒီဖတ်လိုက်တော့သူ့စိတ်ထဲမှာတန်တရားရှင်းသွားတယ်။အဲကြောင့်စကားလေးတစ်ခုမှတ်ချာဘုရားအကြောင်းသိလေလေဘုရားကိုပူကြီးပူကြီးကြီးညူလေပဲတဲ့။ဘုရားအကြောင်းပြီးမှလည်းဘုရားကိုကြီးညူတတ်တာဘုရားအကြောင်းမသိရင်ဘုရားကိုပါလေမကြီးညူတတ်ဘူးဘုရားအကြောင်းသိဖို့ကလည်းဘုရားအကြောင်းရေးထားတယ်စာပေတွေဘုရားအကြောင်းဟောထားတဲ့တရားတွေပြည့်စုံအောင်နာမလည်းပဲဘုရားအကြောင်းကသိမှာမဟုတ်လား။အဲ့ဒီလိုတိမှဘုရားကိုကိုယ်ရည်ကိုယ်ရည်ပါလေကြီးညိုသွားတယ်တဲ့ကြီးညိုရဲဆိုတာတရားပေါ့တရားအားကောင်းရင်တန်တရားဆိုတာဖြစ်เสียအကြောင်းမရှိဘူးတရားမရှိလို့ပါလေတန်တရားဖြစ်နေတာအဲ့တော့စံထောင်းတဲ့မြစ်စတဲ့ပြည်တဲ့ပြည်အကုန်ဖတ်กว่าတဲ့ဖတ်ပြီးမှငါးဒီလာခဲ့အကုန်ဖတ်တယ်အဲ့ရမဟာတန်တရားရှင်ဆိုတော့ကျေးဇူးပါပဲခင်ဗျာတပည့်တော်တကလုံးကမတော်တော့ဖတ်ပြီးတော့အဟုတ်ထင်ခဲ့တာခင်ဗျာဘုရားသာဒီပါတာရှောင်းနေတာဒီလာတော့အာညုတခါတယ်နော်ဒီကုဘာသာကိုဟိုစောက်ချပြီးတော့မလေးလာနိုင်တော့အာနေသွားတယ်ပေါ့အဲ့ဒီအာနေမှုကြောင့်တန်တရားဖြစ်သွားတာအဲ့တော့ပြောချင်တာကဒါလေးကိုကြည့်မယ်ဆိုရင်အတိမပြည့်စုံရင်
ဖြစ်တတ်တယ်တန်တရားဖြစ်တတ်တယ်အဲ့ဒီတန်တရားကိုပါလေဝိသိကိစ္စအဲ့တော့လက်နှစ်ခွဆိုတာဝိသိကိစ္စကိုပြောတယ်အဲ့ဒီလက်နှစ်ခွနေတော့တဲ့အခါမှာလဝဲလန်းကိုမသွားရဘူးတဲ့လက်ရလန်းကသွားရမယ်တဲ့လဝဲလန်းကသွားရင်ရောချင်းနေရမရောက်နိုင်ဘူးဆိုတော့အဲ့ဒီလဝဲလန်းဆိုတာဗာလိနေဒါလည်းစဉ်းစားရအောင်အဲ့တော့မြတ်စွာဘုရားကမိန့်တယ်ဒိဋ္ဌံဤသို့ဒိဋ္ဌံဝါမောမေဂောတိလဝဲလန်းဆိုရာမိစ္ဆာမေကတမိစ္ဆာဒိဋ္ဌိရဲ့အဓိဝဇ္ဇနာအမိပါပဲဒိဋ္ဌိကဤလဝဲလန်းဆိုတာရှားမဟုတ်ဘူးกว่าတဲ့မိစ္ဆာဒိဋ္ဌိကိုပြောတာအဲ့တော့ပရိသတ်ရထူးပြောပြန်မလို့မိစ္ဆာဒိဋ္ဌိဆိုတာကတော့မာယွင်းနဲ့အယူပေါ့နော်အဲ့ဒီမာယွင်းနဲ့အယူမိစ္ဆာဒိဋ္ဌိရင်ထဲမှာကိန်းဝတ်သွားပြီဟိဆိုရင်ဗိဒိတ်ကံတရားဆိုတာကိုလည်းမခံတော့နော်သူဖြစ်ခြင်းလို့ဖြစ်တာအကြောင်းနဲ့အကြောင်းနဲ့ဆိုလိုက်တာနဲ့ဩငါလုပ်ခြင်းလို့လုပ်လို့ရတယ်ဒီလိုဖြစ်သွားတယ်အဲ့တော့ကံတရားကိုလက်မခံရင်မိစ္ဆာဒိဋ္ဌိတို့တော့ဘုန်းကြီးတို့ဘုရားမသားတွေမှာဒီမိစ္ဆာဒိဋ္ဌိဆိုတာမရှိဘူးအားကြောင့်လည်းကံတရားကိုလက်ခံတယ်လို့တို့တော့ဘုရားမသားတို့အမြင်ခံပြီးတော့ကံတရားကိုလည်းမခံဘူးဆိုရင်သူလည်းပဲပိဋကတ်ရေမိစ္ဆာဒိဋ္ဌိပဲနာမကံကအရေးမကြီးဘူးသူ့ရဲ့စိတ်ထဲကနော်သူ့ရဲ့အတုံးသားတွေကအဲ့ဒါကပိဋကတ်ခံယူချက်ကအရေးကြီးတယ်စဉ်းစားကြည့်ပေါ့ဘုန်းကြီးတို့မကောင်းဘူးမလုပ်ရဘူးဘာဖြစ်လို့မလုပ်ရလဲဩမကောင်းဘူးလုပ်ရင်ဟာဒုက္ခရောက်နိုင်မယ်ဒုစရိုက်ကိုလုပ်ရင်တော့ဘဝကောင်းမရနိုင်ဘူးကေဘာဝတိလာချိုးပေါ်ရင်တော့ဩလူဖြစ်ရမှာလူစင်မမီဘူးတဲ့ဒါကြောင့်ကိုလည်းအင်္ဂါတွေဟာချွတ်တယ်ပြီးတော့နော်နေနေရတယ်အဲ့ဒါအတိတ်ကပါပဲသီလမလုံခဲ့သူတဲ့ယောဂါတွေထူပြောအိရတယ်မှာပက်လက်ကြီးဩဒီလိုပဲဖြစ်နေတယ်လေသူများတွေးမှဆန်းရတဲ့ဘဝဒါပဲကြောင့်လေအတိတ်ကသီလချိုးဖောက်ခဲ့သူဩငါသီလချိုးဖောက်တိုင်းဒီလိုဘဝမျိုးရောက်သွားနိုင်မယ်ဒီဒုစရိုက်တွေအာလုံးလုံးမဖြစ်ဘူးတတတာရဖြတ်တာရခိုးတာရဝတ်တာရကာမိတုမိစ္ဆာတတသုဒ္ဓမေရယအာငါလုံးလုံးမဖြစ်ဘူးအဲ့ဒီလိုဖြတ်သွားတယ်အားကြောင့်လေကံတရားကိုလက်ခံလို့ဒီကံတရားကိုသာလက်မခံဘူးဆိုရင်ငါလုံးချင်ရလို့ပဲနော်ငါလုံးချင်ရလို့မယ်ဆိုတဲ့ဗေဒတ်ရလူရဲ့တဘာဝကောင်းမှုနဲ့မကောင်းမှုဘယ်မှာပို့ပြီးတော့ပြောလုံးချင်ရလို့မယ်ဆိုတော့အတိကိုရှည်တဲ့မတင်တော့ဘူးသူရဲ့ဆန္ဒကိုပဲရှင်းတယ်လုပ်ခြင်းလုပ်လိုက်မှပြောခြင်းပြောလိုက်မှတပည့်သားနဲ့နာတာမနစ်နာတာဒါတွေကိုနည်းနည်းထည့်ပြီးတော့မစင်သာကရုဏာတရားခေါင်းပါသွားတယ်။ဘာဖြစ်လို့ခေါင်းပါလဲ။ယုံကြည်ခြင်းမှမရှိဘူး။ဒါကောင်ကြီးတက်ပြီးတော့ရစ်ပူဆိုရင်ကုသရတယ်ဆိုတော့အားပြီးသွားတယ်နော်။ဘုန်းကြီးတော်အဲ့ဒီယူဆတယ်အင်္ဂရစာနော်ဒီယူဆတွေကိုလက်မခံနိုင်ဘူးဆိုတာဘုရားတရားရဲ့ကျေးဇူးကြောင့်ပဲဟဲ့ကောင်နဲ့အဲ့လိုမတတ်နဲ့မင်းငရဲကြီးလိမ့်မယ်ဟဲ့ကောင်နဲ့မနေနဲ့မင်းငရဲကြီးလိမ့်မယ်ဟောဒါလေးတွေကကလေးဘဝစတင်ပြီးကြားခဲ့တာဆိုတော့နော်ယင်ထဲမှာစွဲနေနော်ဘုရားတရားတွေဒီတရားတွေကျေးဇူးကြောင့်တားကောင်တတ်ပြီးတော့ရစ်ပူဆိုရင်ကုသရတယ်ဆိုပင်းတဲ့တွေးကြည့်ပုံညာနော်ဘာသာတရားဆိုတဲ့အနေနဲ့မှုခဲနဲ့ကိုယ့်ရဲ့စိတ်ထဲမှာဒီတိုင်းလေးတွေးကြည့်စမ်းပါကိုကျင်းသာတရားရှိတာနဲ့ကိုကျင်းသာတရားမရှိတာနဲ့ဘယ်ဟာကကောင်းတယ်လဲဆိုတာဒီကိုကိုယ့်နဲ့ကိုတွေးကြည့်ရနော်ဘာသာတရားဆိုတာလေးကိုအသာလေးထားတယ်အဲ့တော့တပါးသူတွေပေါ်မှာစေနာထားတယ်မေတ္တာထားတယ်ငဲ့ညာတယ်ထောက်ထားတယ်ဟောဒီဘုရားလူကောင်းပဲဆိုတော့ကိုယ့်စိတ်ထဲမှာအလိုလိုသတ်မှတ်ပေးတာအခုတော့ဒီကံနဲ့ရင်းစရာသတ်ပြတ်ပြီးမှနော်ပူဇော်ရင်ကုသိုလ်ရတယ်ဆိုတော့ဒါဘလို့မှကိုလက်မခံလက်ခံရမှာရှိဘူးနော်လက်ခံလို့မရဘူးပေါ့သို့တော့ဒီယူဆတွေကဘာကြီးမှလုံးကုန်နေတယ်အဲ့ဒါဘာကြောင့်လဲဒီကံတရားဆိုတာကိုမယုံကြည်လို့ပဲကံတရားကိုမယုံကြည်အဲ့ဒါဘာဖြစ်သွားပြီလဲမိစ္ဆာဒိဋ္ဌိပေါ့နော်အခုကြီးတို့ဒကာဒကာမတို့ကံကောင်းလို့ပြအဲ့ဒီပတ်ဝန်းကျင်မှာလူသွားဖြစ်ဖြစ်ဒီလိုပဲပင်သက်ရည်နော်ယုံကြည်ယုံနေဦးမှာပဲအများအပြားတော့ဘာသာတရားကိုကိုယ်တည်းဆိုတာမီယုဖလာပဲညပါပဲမီယုဖလာအနေထားအနေပုတ်ထွက်ပြီးတော့အဲဘုဒ္ဓဘာသာရောက်တာလည်းဆိုတာကတစ်သိမ်းမှဒါတရားမျှော်လို့ပဲရှိမယ်အများအားဖြင့်တော့
မိယုဖလာရာဘုရားဗလာဖြစ်လာကြတာဒါလည်းပြိတ္တရဲ့အတိတ်ကဟိုကောင်းမှုကြောင့်ဒီလိုဖြစ်သွားတာအဲကောင်းတဲ့ပတ်ဝန်းကျင်မှာလူဖြစ်ခွင့်ရဖို့ရည်ကြည်တယ်ဆိုတာအဲ့ဒါပြောတာပဲပฏิရူပဒေသနော်ကောင်းမှုလုပ်ခွင့်ရတဲ့နေရာပတ်ဝန်းကျင်တစ်ခုလုံးကဟိုဒါကြီးကိုအမှန်တရားလိုလက်ခံနိုင်ရင်ကိုလည်းပဲပြိတ္တရဲ့အဲ့ဒီလိုဖြစ်သွားမှာနော်အဲ့တော့ကံတရားမယုံကြည်ခြင်းရတာလူချင်းလုပ်မယ်ဆိုရဲအဲ့ဒီအနေထားကိုရောက်သွားတယ်လူချင်းလုပ်မယ်ဆိုတော့ဒါဒုစရိုက်ပဲလူဖြစ်ဖို့အများသွားအဲ့ဒါဘာကြောင့်လဲဆိုရင်မိစ္ဆာဒိဋ္ဌိကြောင့်ကနပါလံလဝဲလံနော်မိစ္ဆာဒိဋ္ဌိဒီလဝဲလံအဲ့တော့မြတ်စွာဘုရားကဆက်ပြီးတော့ရှင်းပြတယ်ဒိဋ္ဌံမိတော်ဒိဋ္ဌံဒေသိနာမဂုတိလက်ရလက်ဆိုရာအထင်ဒီကတမေကတရှင်းပါတော်မဂ္ဂင်တရားရဲ့အတိဝဇနာအမိပါပဲဒိဋ္ဌံလဝဲလံသောဆိုတာကမိစ္ဆာဒိဋ္ဌိဒီလေရတဲ့ညာဆိုတာကကျမ်းပေါ်ဘူးပါလေမက်ကင်ရှစ်ပါတဲ့မက်ကင်ရှစ်ပါအလုံးသိပါလေဒီလာမက်ကင်သုံးပါတမာတိမက်ကင်သုံးပါပညာမက်ကင်နှစ်ပါပေါ့နော်အဲ့တော့ဒီလာမက်ကင်သုံးပါဆိုတော့ဒီလာစောင့်ကြည့်လိုက်တာနဲ့အလုံးပြည့်စုံသွားအခုဘာဝနာကမ္မဋ္ဌာန်းရှင်းပြနေတဲ့အချိန်မှာဆိုရင်တော့ပြည့်တဲ့မက်ကင်ဘယ်နှပါဒီလာမက်ကင်သုံးပါပါတော့နော်ကနေမကင်ငါပါအဲ့ဒါကိုကာရကမကင်လို့ခေါ်တယ်တချို့လူတွေနေ့တိုင်းနေ့တိုင်းเนาะသီလစောက်တည်တယ်နေ့တိုင်းသီလစောက်တည်တယ်ငါပါသီလပုံမှန်လေးစောက်တည်တယ်အော်ယင်းထဲမှာထည့်ထားမရဘူးရပါတယ်သို့သောဘုရားရှင်မှာဝိဓမနိသိက္ခာပဒသမာဓိအာမိတို့ဒီလိုလေးလုပ်လိုက်တော့ကိုကဘုရားကိုเนาะအာမခံပြီးတယ်လို့ဖြစ်သွားတော့ဒီသီလပို့ပြီးတော့မြဲသွားတယ်ခွေးတို့အညာဘက်ကတက္ကမကြီးတယောက်ဆိုရင်လုံမရှင်ပဲဒီမှာလူသမားတွေ300 400လောက်ရှိနေတဲ့နေတဲ့ကငါးပါးတိလာစောက်တည်ရတယ်ရှင်ပြရတယ်ငါးပါးတိလာစောက်တည်နေတာဆိုရင်ဟိုပစ္စည်းပြောက်ဒီပစ္စည်းပြောက်ပြောက်တယ်ခင်ဗျာအခုတော့ငါးပါးတိလာစောက်တည်လိုက်တော့အဲ့ဒီလိုပြောက်တာပြရတယ်ရှိတော့ဘူးတဲ့တော်တော်လေးအရှင်ပြေသွားတယ်ခင်ဗျာတက္ကမကြီးကလုံမရှင်ဆိုရင်ပဲငယ်တော့ကကြောင်းရှင်ရမှာဆိုတော့လူတွေရဲ့စိတ်ကမနော်ငါရှင်ကြီးအောင်ဒီလားမြေအောင်မလို့တော့ဒီကောင်းမလဲဆိုပြီးတော့ဒါလေးကတည်နေတယ်ကွာနေတဲ့နေတိုင်းငါးပါးဒီလားစောက်တည်ခိုင်းတယ်ဒါလေးကမှတ်သားစရာလေးပေါ့အဲ့တော့ဒီလားမြဲသွားတော့ဒိဋ္ဌိရယ်နော်ကိုပစ္စည်းပြောက်ဒီပစ္စည်းပြောက်မရှိတော့ဘူးအချင်းချင်းလည်းအဆင်ပြေသွားတယ်တခါကျရင်ရဖြစ်တာလေးပါလေအရှင်မြတ်ဖြည့်ရှင်းလို့ကိုမပြီးနိုင်ဘူးအခုတော့အဲ့ဒါလေးငြိမ့်သွားတယ်ဗျာတဲ့ဒိဋ္ဌိနာကငါးပါးဒီလားလေးအမြဲတမ်းစောက်တည်နေစိတ်ထဲမှာเนาะလေးလေးနဲ့နဲ့ဖြစ်သွားတယ်ဒါကြောင့်ဖြစ်နိုင်တော့ဘိသေကိုယ့်အကူเนาะဖယားကန်းဖယားကူတကားလေအေးရှ िख ိုးပြီးတော့ကိုယ့်အကူစောက်တည်ရင်အဲ့ဒါဒီလာမကင်တို့မှာပြည့်စုံသွားတယ်အဲ့ဒီတော့ခုံတော်ဘွားသားတို့เนาะအခုလိုတရားအထုတ်တာတို့ဘာလို့ဆိုတော့ဘိသေရဲ့ဒါမကင်ရှင်မှာပြည့်စုံသွားတယ်ပေါ့အတရားအထုတ်ရင်เนาะကာရကမကင်၅ပါးငါတရားအထုတ်မယ်ဟိစေကလေးကိုအာယုံစီကိုလည်းငါတရားအထုတ်ဦးမှာပဲစိတ်ကူးပြီးတော့ကိုယ့်ရဲ့စိတ်ကိုအာယုံပေါ်တင်လိုက်ငါတရားအထုတ်ဦးမှာပဲစိတ်ကူးတယ်အတွေ့ကောင်းတဲ့အတွေ့တမ္မာသင်္ကပ္ပဓမ္မကင်တရားပဲဆိုင်ရဲ့စေကလေးငြိမ်းချမ်းမှုရအောင်ငါတရားလေးနှလုံးသွင်းဦးမှာပဲစိတ်ကူးတယ်အဲ့ဒါပါလေသမာသင်္ကပ္ပအားစိတ်ပြီးတော့မှတ်တယ်ဝိရိယအဲ့ဒါကိုသမာဝါယမလို့ခေါ်တယ်မှတ်ကန်တဲ့ဝိရိယပေါ့ပြီးတော့ငါရဲ့စိတ်ကလေးကိုတခြားအာရုံရောက်မတော့ဩငါဂယုစိတ်မှဖြစ်ပြီသမာတတိပေါ့ပြီးတော့ဉာဏ်နဲ့သိနေပြီဉာဏ်နဲ့သိနေဒါယုတ်တရားဒါအနန္တရားဒါဖြစ်ခြင်းသဘောဒါဖြစ်ခြင်းသဘောဉာဏ်နဲ့သိပါမယ်ခင်သမာဓိတိနော်သမာဓိတိပေါ့နော်ပြီးတော့ကိုယ့်ရဲ့စိတ်ကလေးကကိုယ်သတ်မှတ်တဲ့အာယုငြိမ်းနေတယ်ဆိုရင်အာလုံးဒီသမာသမာဓိကာရကမြေကိုနေပါသမာဓိတရားအထုတ်တာနဲ့အဲ့ဒါအကုန်လုံးအကျုံးနဲ့သွားတယ်
နော်အဲ့ဒီလိုဟန်ကျင်ညီညီတရားအထုတာကိုပဲဩဒါမက္ကင်လန်မက္ကင်လန်ဆိုတာဘိသရဲ့လက်ဝဲလားလက်ရလားမိစ္ဆာတတိကတော့လက်ဝဲလားနော်လက်ဝဲဝါဒလက်ရဝါဒဆိုရှိတယ်ဒါတွေကဘာလဲမသိဘူးအဲ့တော့နိုင်ငံကြီးလောကမှာနော်လက်ဝဲဝါဒဘာလေးဘာလေးဟာနော်ဘုန်းကြီးတို့ဒီသုတ်တရားရဆိုတော့လက်ဝဲဝါဒဆိုတာဘယ်လိုလဲမိစ္ဆာတတိလက်ရဝါဒဆိုတာဘာလဲမက္ကင်၈ပါးဒါဒီသုတ်တရားပြောတာအဲ့တော့လက်ရလက်ကလေးဆက်ပြီးတော့သွားရင်တဲ့လမ်းမှာအန္တေရေဂျောလေးမဲ့တော့ဥဒေရမဲ့ညွန်အိုင်တွေးရမဲ့ကြောကဘာတွေးရမဲ့အန္တေရေသုံးခုအဲ့ဒါကိုလည်းဂျွန်သွားရအောင်မဲ့ဒါမှတကယ်ငြိမ်းချမ်းတဲ့နေရာကိုရောက်ပြီအဲ့တော့တော့ဘုဆိုတာပါလေမြတ်စွာဘုရားကမေဒိဋ္ဌံဤတော်ဒိဋ္ဌံဒိဗောဝဏ္ဏတံတို့ဒီတော့ဘုဆိုတာအဝိဇ္ဇာယအဝိဇ္ဇာရဲ့အတ္တိဝဇ္ဇနာအမည်ပါလေဒိဋ္ဌံဤတော့ဘုဆိုတာချမ်းမဟုတ်ဘူးကွာအဝိဇ္ဇာရဲ့နာမည်ပဲဒီအဝိဇ္ဇာဆိုတာမသိတာတောဘုံကြီးเนาะမြတ်တန်းနဲ့ဆိုင်တဲ့တောဘုံကြီးပေါ့ဟာအရှင်းတော့တောင်ရော့ပေးတဲ့ရှာလို့ကိုမြရတော့တကယ်တောဘုံကြီးဆိုတော့တောတဲ့ရောက်သွားရင်အရှင်းတော့တောင်ရော့เนาะမသိတော့တဲ့တို့အဝိဇ္ဇာရင်နဲ့ရောက်လာပြီဆိုရင်အဲ့ဒီပုဂ္ဂိုလ်မှာအတိတရားမရှိတော့ဘူးတဲ့ဒါကြောင့်ပေးတဲ့တောဘုံဆိုတာအဝိဇ္ဇာရှင်သာကြီးပေါ့အကုသိုလ်လုပ်နေဆိုတာမသိတော့တော့ဒီလောက်เสียအကြောင်းရှိဘူးရှင်းเสียရဲ့ဆုံးပါခဲ့တန်တရာခရီးသွားအမှမလုံးမိစေတယ်ဘုန်းကြီးတို့ပြုစဉ်ပုံပေါ်နေတာခရီးတယ်အဲ့လိုခရီးတယ်ဒီဖြစ်နေကြပြီတဲ့နောက်ထပ်เนาะဘဝတွေဘဝတွေအများကြီးကြံနေတယ်အဲ့လိုကြံနေတယ်အမှမလုံးမိစေတယ်အမှလုံးနိုင်တယ်เนาะဘဝအဖတ်ရှိလို့မရတော့တန်တရာခရီးသွားအမှမလုံးမိစေနဲ့အဲ့လိုအမှားလုပ်တယ်ဆိုတာဘာကြောင့်လဲဆိုရင်တွေ့အဝိဇ္ဇာအမှားကိုအမှားလို့သိတယ်ဆိုရင်ဘယ်နဲ့ဘယ်လုပ်မလဲအမှားကိုအမှန်တင်လို့လုပ်နေကြလောဘတိနာမကောင်းဘူးဒေါသတိနာမကောင်းဘူးဒီကောင်းဒီမေဘောသို့သောခုနကတော့အဝိဇ္ဇာလွှမ်းမိုးသွားပြီဆိုရင်ဘယ်နဲ့အဲ့ဒီအသိတွေအကုန်လုံးပျောက်သွားတယ်ဘာဖြစ်လို့ပျောက်သွားတယ်အဝိဇ္ဇာအဝိဇ္ဇာဆိုတာမောဟရဲ့နာမည်မောဟဆိုတဲ့စကားလုံးနဲ့အဝိဇ္ဇာဆိုတဲ့စကားလုံးအတူတူပဲအဝိဇ္ဇာမောဟသမုဒိယသစ္စာအပြင်မျိုးတော့ပါလေ။ဒါသမုဒိယဆိုတာသမုဒိယလောဘအဝိဇ္ဇာမောဟနော်အတူတူပဲသမုဒိယကလောဘလောဘသမုဒိယတဏ္ဍအဲ့ဒါပြောတော့အဲ့တော့အဝိဇ္ဇာဆိုတာမသိလားမသိလို့ဒိဋ္ဌိအမှားတွေပါလေ။လုံနေကြတာတကယ်သိတယ်ဆိုရင်အမှားပဲလုံမယ်အဲ့တော့အမမလုံးမိဖို့အရေးကြီးတယ်အမလုံးနိုင်ရင်ဘိန်းသိဘောကတော့နဲ့အဖတ်စီလို့မရတော့ဘူးတခါတည်းစကားလေးတစ်ခွန်းပြောလိုက်အဲ့ဒီစကားလေးတစ်ခွန်းမှတ်သွားတည်တာဟာဘိန်းသိဝင်ကြွေးနေပြစက်နေရတာနော်ဆက်လို့ကိုမကုန်နိုင်ဘူးဖြစ်သွားတယ်အမလေးတစ်ခုနော်ပြစက်နေရတဲ့နော်ကို့မှာအပြစ်ထန်နေဘိန်းသိဟာဘောဘောင်းတရားဘောဘောင်းတထောင်ဒီလိုဖြစ်သွားတယ်ကိုပြမတဲ့ပုဂ္ဂိုလ်ကခုံရှိရင်ရှိတယ်လို့ပိလာရှိရင်ရှိတယ်လို့အဲ့ဒီလုံကျူလိုက်တဲ့အပြည့်ဟာဘိသိက်ပို့ပြီးတော့ကြီးမားသွားတယ်။တချို့ယဟန္တာဖြစ်မဲ့ဘဝမှာနော်ယဟန္တာဖြစ်မဲ့ဘဝလူလုံးမလားဖြစ်ရတယ်ဆိုတာအဲ့ဒီလူအမှားတွေလုံကျူခဲ့တယ်အရှင်သမီးတိဂௌတ္တဥမာယောဂတွေဖြစ်အနာတွေပေါ့ဒုနတဘာမှမကတ်နိုင်ကြဘူးနောက်ဆုံးယဟန္တာဖြစ်သွားဆိုတော့သူနမှာတဘာမကနိုင်ကြဘူးအနေနဲ့ဒီဆိုဝါနုံဘာကြောင့်လဲလို့အတိတ်ကကြောင်းတရားလေးကိုကြည့်လိုက်တော့ပြစ်စေကဘုရားယောဂလည်းဒီဆိုပြီးတော့ဆွဆွဲခဲ့တယ်ဒီဝစီကံနော်လွန်ယူခဲ့တဲ့ပြိတ္တဟာပြစ်စရိယတာဟိုကပြစ်စေကဘုရားလေးတဏ္ဍလူပုဂ္ဂိုလ်မဟုတ်ဘူးအဲ့တော့ပြစ်စေကဘုရားဆိုတာဒီလောကသမားလေးကိုပညာကိုဒါလေးကထုံပြစေရမလို့ခုံကြီးမတဲ့ပုဂ္ဂိုလ်ကိုပြင်းမနေအဲ့ဒီအပြစ်ကပူရီပူရီကြီးလေပဲအားကြောင့်မေတ္တာသမုဒိတ္တဆာကိုပဲလို့မရဘူးဆိုတာခဏပြောတာပဲ။ဘုရားအထုတ်တဲ့ခါမှာတော့
ဒီပညာလို့ခေါ်တဲ့သမုဒိသစ္စာနော်ဒါကိုတော့ကြော်လွန်ရတဲ့ဒါကိုကြော်တွားပြီးတော့ပရပတ္ထသစ္စာရအောင်ဉာဏ်နဲ့ကြည့်ရတယ်ပေါ့ဒါဝိပဿနာအထုတ်တဲ့နေမှာသို့သောလောကမြေပြင်မှာတော့ပညာဆိုတဲ့သမုဒိသစ္စာဒါကိုပေးတဲ့ပြည့်ပယ်လို့မရအမင်းဖြစ်သူကသမီးကိုဉာဏ်ထန်ထန်ပြောတယ်သိအပြည့်မရှိသမီးကနေအမေကိုဉာဏ်ထန်ထန်ပြလိုက်တယ်အဲ့ဒီအပြစ်ကကိုကြီးသွားတယ်ဘာပေါ်တာလဲဂုံကွာတာဒါကအမေဒါကသမီးဒါကဘိသက်ရဲ့လောကကျင့်ဝတ်နော်လောကကျင့်ဝတ်ကိုကြည့်ပြီးတော့ဘိသက်ရဲ့ဒါကအမေပဲဂုံကြီးသူဒါကသမီးပဲအမေကစောင်းချောင်းလို့လူဖြစ်လာတာအဲ့တော့အမေကိုသွားပြီးတော့ဉာဏ်ထန်ထန်ပြလိုက်ရင်ဟောအဲ့ဒါပို့ပြီးတော့အပြစ်ကြီးတယ်ညလောကနဲ့ပဲမှာပညာကိုပိသက်ကြိုလို့ရတာပညာကိုကြိုရင်အဲ့ဒါပိသက်မယူပဲအမေရအမေပဲဒီအဖေရအဖေပဲအမေနဲ့ငါအတူပါသွားပြလို့ပဲရမယ်ပြည်နော်ဒါလောကရဲ့ခြင်းဖို့ပေါ့ဒီလောကအလေးတွေကိုလည်းပိသက်ပြစ်ပယ်လို့မရဘူးအခုလည်းပြည့်စေကဗုဒ္ဓကိုပြင်မာတယ်ပြင်မာတဲ့ဒီပဲသူ့မှာပါတယ်ယောဂတည်းဒီဖြစ်သွားတယ်ဒီမဇ္ဈိမဘာပြောလဲဆိုတာလေးကိုမင်းတို့စာပေမှာပြောထားတယ်ဘုံစဏ္ဍထာယကထဏထာယမုခန္တမဗဇ္ဇသုတိကဘုံစဏ္ဍထာယထင်းထင်းစားကိုကထဏထာယစကားပြောဘူးဟောဒါလေးခေါင်းကြီးတို့ဒီမစဉ်းစားမိဘူးနော်ဗဇ္ဇဟာဘာပြောလဲထင်းထင်းစားဖို့နဲ့စကားပြောဖို့ထင်းထင်းစားဖို့ဆိုရင်ဒီတည်းစားကျင်တာကြီးစားလို့ရလားစားကျင်တိုင်းစားလို့ရလားမရပါဘူးသွေးတို့ယောဂရှင်ရဲ့ပုဂ္ဂိုလ်အငန်းကြီးသွားစားပါဖြစ်သွားမယ်သွေးတို့ပြီးတော့ဒုက္ခရောက်ပါမယ်စီကျိုယောဂရှင်ရဲ့ပုဂ္ဂိုလ်တွေအချိုးလေးသွားစားစီကျိုတက်ပြီးတော့ဒုက္ခရောက်ပါမယ်ပါဇက်ဟာစားဖို့ဆိုပေမဲ့စားတဲ့နာမည်စားရတယ်နော်စားခြင်းနာကိုစားလို့မရဘူးဒီတိုင်းနဲ့ဇကားဆိုတာလည်းပြောခြင်းနာကိုပြောလို့မရဘူးပြောတဲ့နာကိုပဲပြောရခုပိစိကဘုရားကယောဂတည်းကြီးပြောနေတာပြောလိုက်သူခံရပြီတကယ်ဆိုရင်ပြောနေတာကိုပဲပြောအောင်ငါမပြောနိုင်ဘူးလို့သိရမသိဘူးဒါကြောင့်ပြည်တဲ့ဒီပါဇက်ပုံလေးကိုနော်စီကံနဲ့ကြာထိမ့်ပြီးဖို့မလိုဘူးလားဟုတ်ပါဘူးခင်ဗျာစားနေတာစားလို့မရဘူးစားနေတာပဲစားရတယ်ပြောနေတာပြောလို့မရဘူးပြောနေတာပဲပြောရတယ်အဲ့ဒီအမှားလေးကြောင့်ဘဝပေါ်မြတ်စွာဟာပြည်တဲ့ဒုက္ခမျိုးမျိုးခံစားပြီးတော့မှယဟန္တာဖြစ်မဲ့ဘဝမှာတော့လူလုံးဖလားဖြစ်ရတယ်။ဘာကြောင့်လဲအမှားတွေလုပ်ခဲ့လို့အဲ့ဒီအမှားတွေဘာကြောင့်လုပ်လဲအဝိဇ္ဇာကြောင့်။အဲကြောင့်အဝိဇ္ဇာဆိုတာဘာနဲ့တူလဲ။ဒေါဟုတ်နဲ့တူလေ။အဲ့ဒီဒေါဟုတ်ကြီးကိုကြော်လိုက်ရင်တဲ့ဘေးတည်းဘာဖြစ်လဲ။ညွန်အိုက်ပြည့်နေ။မဟာနန်ကြီးစွာသောနေနမနာနန္တိညွန်အိုက်ဆိုသည်ကဘေဇန်နငါးပါးကုန်သောကာမဂုဏနံလောကီအာယောဘုံမှုတို့ရဲ့အဓိဝဆနာမြည်ပါပဲညဝေသနာချမ်းမဟုတ်ဘူးတဲ့အာယုငါးပါးတဲ့အစဉ်မျိုးစုံယူပါရောတံမျိုးစုံတတရောအနံမျိုးစုံကတ္တရောအယတံမျိုးစုံရတ္တရောအတွိတိမျိုးစုံဖဋ္ဌဘာယောအစဉ်အတန်အနံအယတအတွိတိဆိုတဲ့အဲ့ဒီလောကီအာယုဟာပိသိဆွေးလန်းစရာဖြစ်သည့်အတွေ့ညောင်းဟိုင်းနဲ့တူရဲ့အညောင်းဟိအာယုန်တွေသွားပြီးဆွဲလိုက်ရင်နော်နုံနစ်ပြီးဒီအာယုန်တွေကိုမဆွဲလာအောင်ကိုယ်ရင်ထဲမှာရှိနေတဲ့နော်လောဘကိုဝေးတဲ့ရှော့ချရတယ်တချို့ကဆင်ကိုကြိုက်တဲ့ယူပဒနာပေါ့တချို့ကအံကိုကြိုက်တဲ့တတ္တဒနာပေါ့တချို့ကအနံကိုကြိုက်တဲ့ခန္ဓာဒနာတချို့ကစားစရာတွေအမျိုးကိုကြိုက်တဲ့ယတ္တအချို့အတွေ့အကြုံကိုကြိုက်တဲ့ဖုဒ္ဓဘာတနာဘာကူပင်ကြိုက်တဲ့ဘာကူပင်ဆွနှဆွနှအဲ့ဒီဘုက္ခုနုံနေပြီသာမန်လူတွေမဆိုထားနဲ့ဘုန်းကြီးတို့သန္တာဓမ္မတာဒုက္ခဓမ္မောသနာတာယဘဝသန္တာဝိစင်ကလွမြောက်ဖို့ဆိုတဲ့ကြီးပဲချက်နဲ့ယဟန်ဝလာတဲ့ပုဂ္ဂိုလ်တွေတော့ဘာမဟုတ်တဲ့ဒီသင်္ကန်းတွေသွားဆွဲလို့ဘိင်းနေတဲ့ယေရီကိုယ်တော်လေးဟာသန်းဖြစ်သွားနေဘာကူဆွဲလာအဲ့တော့ယဟန်ဘုရားရောက်နေတော့မိတ်တဲ့ဘာမဟုတ်တဲ့သင်္ကန်းတွေသွားပြီးတော့ဆွဲလန်းတယ်နော်ဒီကနေ့ချင်းဆိုဟိုဆိုးတာပေါ့
အာသနကဒေဂန်နိရှင်ဟာယေကြည်သောအချိန်ပဲယောဂရည်၄၀လိုပိဋကရည်နော်အိယရည်၄၄ရည်အချိန်ဆိုရင်အဲ့ဒါတတိထာဇံသာဂုတရိယလာတွေတမိဂုတရိယလာတွေပစ္စည်းတရိယလာတွေဖိတ်ဆွေတရိယလာတွေဟောငါပစ္စည်းတွေဘယ်နှမှာထားပါလေဒါလေးကခဏတွေးတတ်တယ်နော်ငါအမွေကမခွဲရသေးဘူး ကျုပ်ဒီကနေ့စေတဲ့ဒါရီသမီးကြီးကအမွေလာကြောက်လို့တခါနဲ့ဒေါသတွေဖြစ်ပြီးတော့ဒီသွားတဲ့တခါကြီးတယောက်ရှိတယ်တတိလက်မောင်းနဲ့တာပြီးတော့အဲဒါကနားမထောင်ရအောင်ကောင်းလားဆိုပြီးတော့အဲ့ဒီလိုပြုတ်ပြီးဒီသွားတယ်ဘဝကုန်ရဖို့လွယ်ပါမလားလွယ်ပါဘူးသူ့မှာပေးတဲ့နော်ဒါရီသမီးကြီးပြုံးမရဒေါသကဖြစ်ပစ္စည်းပေါ်နဲ့အာယုံကရောက်နေ တကယ်ဆိုပေးတဲ့ကိုယ့်ကိုယ်ယောဂရည်တက်ပြီးတော့နော်ရှင်းနေပြီအမှအရှင်ကိုကောင်းလို့သိတယ်ဆိုရင်ဘုရားကအာယုံပြုတရားကိုအာယုံပြုကိုလိုခဲ့တဲ့ကောင်းမှုတွေတွေပြန်ပြီးတော့အာယုံပြုခွန်ကြီးတို့ဘုရားဘာသာတွေလူတဲ့လူနဲ့အတူတာနာလုပ်ခဲ့ကြပါလေနောက်ဆုံးစွန့်လေးတော့တောင်းမှုတွေဒါလေးကိုတွေးလိုက်စမ်းပါနော်တွေးလိုက်စမ်းပါတကယ်တော့ဒီလိုနှလုံးသွင်းမှန်းလို့တချို့ပါလေမဖြစ်နေမဲ့
ဲ့ဒီလက်သမားကြီးရှိတာပဲဟာငါသင်္ကန်းတည်းလေးဝေဥမပဲငါသင်္ကန်းတည်းလေးရလာပြီအဲ့ဒီစိတ်လေးကဘေးတိုင်းသူကဒီသင်္ကန်းပေါ်မှာညွတ်ထားတာဆိုတော့အမှတ်မဲ့ဖြင့်ဉာဏ်နာမှုသွားတော့ဒီဆွဲလန်းမှုကြီးကကျင့်ရဲ့အဲ့ဒီဆွဲလန်းမှုကြောင့်ဘေးတိုင်းကတိရပဲမကောင်းတဲ့ကတိဖြစ်သွားတာနော်ဘာမဟုတ်ပြသင်္ကန်းလေးကိုဆွဲတယ်ဆိုတော့ကျန်တဲ့ပစ္စည်းဥစ္စာတွေဆိုတော့ဘေးတိုင်းတကယ်နော်ဆွဲလန်းမှုအလောကောင်းပေါ့ဒါလေးကိုသိထားရင်အတို့ယောဂာကြီးဖြစ်ပြီဆိုရင်ဩတတိထားနဲ့ချက်လေးပဲအဲ့တော့အာယုန်ကြီးဆွဲလန်းသည့်အတွက်နော်ဘာဖြစ်လဲနုံနစ်သွားတာသင်္ကန်းဆိုတော့အဆင်ပေါ့ဩဒီရောင်လေးကလာတယ်ဒီရောင်လေးကဝေးရရင်ကောင်းပါပဲဆိုတဲ့စိတ်ကလေးပေါ့အဲ့ကြောင့်မေးတဲ့ကိုကိုကိုနော်ဒါလေးကိုအမြဲတမ်းဆင်ခြင်ကိုရည်ကြည့်တယ်ကိုယ်လုပ်ခဲ့တဲ့ကောင်းမှုတွေအများကြီးပဲဗျာဒါတွေပြုလိုက်စမ်းပါအသက်ကြီးပြီဆိုရင်တက်နေဆိုရှော့ချတာကောင်းလို့ပဲဘာတည်းငါသားလေးဘယ်လိုနေမလဲငါသားရဲ့ဘာတည်းလေးဘယ်လိုနေမလဲတိတ်မတွေးနဲ့နော်တွေးတယ်ပဲတိတ်တွေးရုံပဲအဖတ်တယ်ပဲခုဘာမှလုံးပြီးတော့ကိုမြင်ရတော့တကယ်လို့သိသွားမယ်ဆိုရင်ဩဘာမှကိုမဆိုင်တော့အဲ့ဒီမဆိုင်တာကြီးကိုကိုကနော်တွေးပြီးတော့ကူတယ်ဆိုတော့အဲ့ဒါကုသကကိုဖန်တီးနေတာလေအာယုံငါးပါးအဲ့ဒါကိုသွားပြီးတော့ဆွဲလန်းရင်ဟောလေနောနိတိတောအုပ်ရဲ့ညွန်အိုင်ရဲ့အဲ့တော့ပါလေကျောက်ကပါဒိဋ္ဌံဤတော်ဒိဋ္ဌံသုဘောပပတောတိရဲ့ကျောက်ကပါဆိုတာကောဓုပယတတ္တစီဆိုဖြင့်အမျက်ထွေခြင်းဆိုတဲ့ဒေါသတရားရဲ့အဓိဝဇ္ဇနာအမည်ဖြစ်ပါ၏တောဘုဆိုတာအဝိဇ္ဇာညောဟိုင်ဆိုတာအာယုငါးပါးအေးကျောက်ကမဆိုတာချမ်းမဟုတ်ဘူးဒေါသကိုပြောတာဒီဒေါသလွန်ခဲ့လာပြီဆိုရင်လည်းမိနေတယ်လူဟာဒုစရမျိုးစုံလုပ်တတ်တယ်ဒီဒေါသကြောင့်เนาะမပြောတဲ့နာရီပြောတာတွေမလုပ်တဲ့နာရီလုပ်တာတွေအချို့တရားတွေဖြစ်ပေါ်လာတဲ့ဒေါသကြောင့်ညီကိုမနမအချင်းတော်ပြဿနာတက်ကြတယ်သာမီသာဖာအချင်းချင်းပြဿနာတက်ကြတယ်အဲ့တော့ဒီဒေါသပေါက်ကွင်းလာပြီဆိုရင်ဘေးတဲ့အဲ့ဒါလေးကိုအတက်နေဆုံးတော့ထိ ंछ ုံနေအောင်ကြိုးစားဖြစ်ရလေတခုသင်္ကန်းလာပြီကြာလည်းတော့ကောင်းပါလေလူတယောက်ကာလေးပစ္စည်းအသက်ဆက်ဆက်ကာလေးပစ္စည်းဝယ်ပြီးတော့အိမ်ကမောင်းလာကာလေးဝလာလာဆိုတော့ဘေးတဲ့ရှည်ရပြန်တော့ကကြည့်လိုက်အာငါဘလောက်ပေးရတာအယောင်လေးကဘလို့ပဲကောင်းကောင်းကိုကြည့်လိုက်တော့ကနေလှမ်းကြည့်လိုက်သူရဲ့သားလေးက6နှစ်အရွယ်။ဟောအဖေရောက်လာပြီဆိုတော့ကာနာရောက်လာ။သူ့ဘီရတော့သူသားလေးစီလို့စီမံကုန်။တတိကမပြူးမိ။ဒီကားလေးပဲကြည့်နေ။အဲ့ချိန်မှာအဲ့နာမှာတကျကြောက်ခဲနေ။အဲ့ဒီကားကိုစာရေးလိုက်တယ်။ကားအတက်ဆက်တဲ့ကြောက်ခဲနေရေးတယ်ဆိုတော့စဉ်းစားကြည့်ဘူးနော်။ရုပ်ရဲ့ဆင်ပြေဖြစ်သွားတယ်။အဲ့တော့တကယ်လည်းသူကဒီဘက်နဲ့ရောက်ပြီးတော့ဟာချစ်ချုပ်ခံရတာတွေ့တော့ဒေါသတွေဖြစ်ပြီးတော့ဟာတစ်ခ
ခန္ဓာနာတမိုက်လိုက်တာကွာနာခုမှကောင်းလေးဝေဒနာမင်းမတိရခေါင်းလားဆိုပြီးတော့အဲ့ဒါမှရှိတယ်တန်ခွားနဲ့လက်ကိုရက်လက်လုံးပြီးတော့တန်ရအနာတရားဖြစ်သွားဘယ်လောက်ဒီဖြစ်သွားလဲမသိဘူးစေကံရောက်တော့လက်ချောင်းလေးဖြတ်လိုက်ရလက်ရည်ပြဖြစ်ပေါ်လာတဲ့ဒေါသနော်အဲ့ဒီဒေါသရဲ့ပောက်ကွဲမှုကြောင့်လက်လုံးဖြစ်တော့ဖြတ်သွားလက်ချောင်းလေးဖြတ်လိုက်ရပြီ အဲ့ဒီချိန်မှာတခါလေသာလေးကသူ့ရဲ့လက်ကျင့်တော့တတိချောင်းကမရှိဖြတ်ရရပြီလေမရှိတော့မလဲဒီမှာသူ့အဖေကိုမေးတယ်ဖေးရဲ့လက်ချောင်းလေးတွေ့တော့ပြန်ထွက်လာပါလေကလေးဆိုတော့နော်ဒါလေးအနှံ့ပြီးတော့မေးလိုက်တော့ဖားခင်ဖြစ်သူမခံနိုင်ဘူးရိုက်တော့ကတော့ဒေါသရှာရက်ပြီးတော့နောင်လိုက်ရပြီရက်ပြီးတော့ဆုံးမခြင်း ဘုန်းကြီးတို့ဗုဒ္ဓဘာသာမှာဒါမှခံဘူးဒါမှခံဘူးအခုခေတ်မှာပေါ်လာတာရပ်ပြီးတော့သုံးမခြင်းမကောင်းဘူးဆိုတာမြတ်စွာဘုရားကနည်းနည်းမှခွင့်မလို့လက်နဲ့မဲ့ဝါဒတွေဘုန်းကြီးတို့ဗုဒ္ဓရဲ့ဝါဒအဲ့ဒါကြောင့်ဘိသိသေးတာနိကပြန်နေလိုက်တဲ့စကားပေါ်လက်ချောင်းနဲ့အဖေဘယ်လိုပြန်ထွက်လာမှာလဲဆိုပြီးတော့ငိုရှုံငိုမင်းမင်းနဲ့မေးလိုက်တာအဲ့လိုငိုမင်းမင်းနဲ့မေးလိုက်တဲ့စကား
ကာကြည့်တယ်ချစ်ချုပ်ထားချစ်ချင်အဖေကိုချစ်တယ်ဟာစာရိုက်လိုက်တာအဖေကိုချစ်တယ်ဒါအဖေကိုချစ်ပြင်ဖခင်ကဒါကိုရှာလိုက်တယ်အဲ့ဒီစာနဲ့မြင်တော့ဘလို့မှကိုထင်ချလို့မရဘူးအဲ့ဒီလူကနော်ကိုကိုတတ်နေသွားတယ်တေကနာပါဘောဇာ ဒေါသလွန်ခဲ့လာပြီဆိုပေါက်ပွဲတက်တယ်။ဒါဒီဒေါသကိုဘယ်တည်းထိချုံနေအောင်ကြိုးစား။ကြောက်ကြပါပဲ။ဒီလူပါနဲ့ကြောက်ကြပါနဲ့ကြွားတာ။ကုတ်တော့အပြန်နာဇာနာဒီဒေါသကြီးကောင်းအဆိုးနားမလဲတော့ဘူး။သူများပြောပြလက်မခံနေတော့ဘူး။ဒါကြောင့်ဘယ်တည်းဒီဒေါသကြီးကိုထိချုံဖို့လိုပါလဲ။ပညာရှိတို့မြည်သည်သူများအမှားကသင်္ကန်းသာယူ ဒီမိုက်တို့မြည်သည်ကိုယ်တိုင်မမသင်္ကန်းသာယူတယ်။ကိုယ်ရင်မိုက်တော့သူတို့ဒီကကိုယ်တိုင်မပါလေရဲ့သင်္ကန်းသာမယူနိုင်ဘူး။သင်္ကန်းသာယူတတ်တယ်ဆိုရင်ဒါမဆိုးဘူး။အခုတော့ကိုယ်တိုင်မပါလေရဲ့သင်္ကန်းသာမယူနိုင်ဘူးတဲ့။အဲ့ဒါအမိုက်ဆုံးပဲ။အဲ့တော့ဘယ်တည်းဒီဖြစ်စဉ်လေးတွေပြောရချင်းဒီကိုယ်ကြရင်ဒီလိုမဖြစ်စေဘူးနော်။မှန်ပါဗျာ။အော်ငါတော့သွားပါပြီဆိုလို့ဒ
nhận chi lụ ra để cái bảo quản phía xem mà bên đây nó cũng biến dữ lụ ra là tham mát do gì hết mà nó thấy nhiều gì biến sao cũng mà mày đứng rồi mấy đâu nó biến dữ lụ mấy đâu sao nó là biến dữ lụ ra ta nhận bên đây ta đây là khi đó tham mát mà đâu cái gì này rồi là được rồi đó là thằng ấy là như con số mấy đứa cũng mấy đứa cũng rồi bây giờ này cú số đi ăn đi ăn, khung nhân đặc khu, thao cụ chú nhiều rồi, hà cú số đi ăn đi ăn, khung nhân đặc khu quá đấy, thao cụ chú nhiều đấy, lò ba cái này, đồ đa cụ thao cụ chú đấy, đồ đa cái này, lò ba cụ thao cụ chú đấy, tất cả cụ ở bây giờ cái này, đồ đa cụ thao cụ chú đấy, à biết anh à, bây giờ này, cú nhì này ra à, thứ sáu đã mà đi, à con số à phô, lò ba, đồ đa, mô ha, rồi, từ đó à con số à phô về, đi à phô đi xin đi rồi, thứ sáu đi, lon chú lô ra à, thứ sáu đã mà đi à phô rồi. Thì tiền rồi đi ra mấy con suy không đi bỏ đó đó từ đó đến phía trên này có gồm nhà bây giờ đó ấy thì tiền rồi đi ra để cái xem đủ gì về à với ra rồi có lẽ mua đi đó khi đó vào này ai cũng ngao ngao tuyệt đại rồi rồi lo vợ nó ai cũng xuôi lên như đi vào này nhớ ai khi đó đó là xuôi lên đi cho các bạn thì ấy khai khai đi, nó, ai đi, giờ này alo, mình cho lại gì nó, mình yêu chân này, nhìn chân này, nhà yêu lại mình, được, làm đi để bao giờ, làm đi để bao giờ biết ra này, ai đi nhìn chân này, nhà sửa là đây đây, nên mà, đây ta nhiều đây ta,
Ramaniyo Pramwe Vekanto Tamo Bhumi Bhago Nyenjane Niya Sura Nibhanata Nibhanye Nibhanata Nibhanye Adi Vodana Nibhye Bhabi Ito e Nyenjane Niya Sura Shabhu Nibhabe Eri Nibhago Yabhu Adve Men Di Adere Go Jolayame Do Ogo Le Jolayame Nyohango Le Jolayame ကျောက်ကဘာကိုလည်းကျော်လာရမယ်ပြီးတော့လက်နှက်ခွာတွေကလက်ရလက်လက်ဝဲလက်နှမျိုးရှိသည့်အနေနဲ့ဗေဒယေဗေဒန်ကြောင့်မှလက်ရပါဗေဒန်လက်ဝဲဝါဒကိုရှောင်ရှားပြီးတော့လက်ရဝါဒကိုကျင့်သုံးကြနော်ဒီသုတ္တန်ရဆိုတယ်လက်ဝဲဆိုတာမစ္စာဒိဋ္ဌိလက်နှက်ခွာဆိုတာတန်တရားမရေရတဲ့ခရီးကိုရှောင်နှံနေရတဲ့ခွန်ကြီးတို့အားလုံးရေရတဲ့ခရီးကိုရုပ်ဖို့ရည်ကြီးတယ် အဲ့ဒီရေရံတဲ့လမ်းကြောင်းရောက်ဖို့အတွက်ခုနပြောတဲ့အန္တရာယ်ကျော်သွားဒါဆိုရင်ဘိသိက်နောက်ဆုံးနိဗ္ဗာန်ကိုရောက်ပါလိမ့်မယ်အဲ့ဒီကြောင့်လည်းကိုအရှင်သိက္ခာကိုပြောပြတော့အရှင်သိက္ခာရဲ့စိတ်ထဲမှာတန်တရားရှင်းသွားတယ်ဟောဟုတ်ပြီအာသာနော်တန်တရားဖြစ်နေတာခုငါသွားနေတဲ့လမ်းကြောင်းကမဲ့ခင်ရှင်းပါလက်ရလမ်းကြောင်းမှာဒီတရားကိုကျင့်ပါပဲခါရကမဲ့ခင်ငါပါမကျင့်ပါဖြစ်မယ် ကျလိုက်တဲ့နေရာသွေးတော့မှာအဲ့ဒီအရှင်သိတ္တမလေးတံခေါ်လေးတံရပြီးတော့ယဟန္တာဖြစ်သွားတယ်အရှင်သိတ္တဖြစ်သွားတယ်တောဟုတ်တဲ့ကျောင်းတော်ကေဘီညွန်အဲ့တဲ့ကျောင်းတော်ကေဘီကျောက်ကပါတဲ့ကျောင်းတော်ကေဘီနောက်ဆုံးတော့ပါတယ်ယိဉ္ဇန်တဲ့နေရာရောက်သွားပြီအဲ့ဒီနေရာကိုပါပြောတယ်နိဗ္ဗာန်သိတ္တညီတော်သိတ္တရမဏိယောပြုံးဝေကောသောတမောဘူမိဘောက ယိဉ္ဇဉ်ဉာဏ်ရာဆိုတာနိဗ္ဗာန်သံဝဏ္ဏကျေယေဒုက္ခမေရုကိဝိယမံမြတ်နိဗ္ဗာန်ဤအတ္တိဝဇ္ဇနာမြည်ဖြစ်ပါပေ၏ဣတိဟိတုဘဂဝါဘုန်းတော်ကြောင့်သင်ခင်ဗျာရှင်ကိုရောမြတ်သည်ဂရတိကံစွာမတွေ့မင်းကျတော်မူခဲ့ပါပေသတိ ဒီကနေ့ဟောကြားတော့သမဏညွန်ပြမြတ်ဗုဒ္ဓအစိုးရတရားဤမှာရင်ဒီကိုချုပ်ပါပြီမေတ္တာပို့ပြီးတော့တရားသင်အောင်တကဘာလုံးမှာ